Kan alombe tena satene tena misande kema dia yang pasien dia biasa namo data tahu jenis biasa beda shiko puso punyom shoko capaso namo data bhagavato arahato namo Namo Dada Namo Dada Bhagavato Arahato Namo Dada Namo Dada Bhagavato Arahato Nama Tambo Dada. Dina namyalo ning lava. Dina natao naset pune sana lava sheye. Dino dina di bono. Ti he jang din ni da bono. Ti he. Tiga tonggo hega jang a jang them a pi so do a jang me haru so do kaung la li pi so na ko a lo ba a do da a mo ha a lo ba tame mo mashi bu a do da metta piet ni de ti tin da ko ti ko ti ni de po no a chet 3 ချက်ဒါကိုတိလို့ခေါ်တယ်ဖြစ်တဲ့စိတ်တွေကြည့်မှဆိုရင်တဲ့ကာမသောဗနာညာနာသံပယော12ပါးနဲ့ရူပစိတ်15ပါး3အရူပစိတ်12ပါး4လောကုတ္တရာစိတ်10ပါးပေါင်း42ပါးပေါ့နော်အဲ့ဒါကိုတရားစလို့ခေါ်တယ်စိတ်89ပါးရှိတဲ့ထဲမှာအကုသိုလ်စိတ်က12ပါးပြီးတော့ကုသိုလ်တွေက12ပါးကျန်တာ149ဒီလောက်စိတ်တွေရေအတွက်များပါရဲ့နဲ့ဗျာဖြစ်မနေဘူးအောစရာပဲများရင်ဖြစ်တင်တာပေါ့ဒါပေမဲ့ဖြစ်မနေဘူးရူပအရူပကမြမလောကုတ္တရာကနိဗ္ဗာန်ကာမသောပနာဉာဏတပြော12ပါးမှာကုသိုလ်4ပါးဝိဘက်4ပါးကရိယာ4ပါးဆိုပြီးတော့12ပါးရှိတယ်ကုသိုလ်4ပါးကြောင့်လူပြီးတော့နတ်ပြမဖြစ်စေနိုင်ကရိယာတော့နိဗ္ဗာန်ပေါ့နော်ဘာဖြစ်လို့ကာမကုသိုလ် 4 ပါးကပြမဖြစ်စေနိုင်တာလဲလို့ပြောရင်တရားကျင့်တဲ့အခါမှာဇံရခဲ့မယ်ဆိုရင်ရူပအရူပရူပအရူပကဇံရစေတာမဟုတ်ဘူးကာမကုသိုလ်ကသာဇံရစေတယ်အဲကြောင့်အကြောင်းထဲမှာဦးဇင်းတို့ပိုင်ဆိုင်ထားတဲ့ကာမသောဘနာမဟာကုသိုလ်ဉာဏတံပြော4ပါးသမဏတတကိုဉာဏတံပြောအသင်္ခါရိကသသင်္ခါရိကပြီးတော့ဥပ္ပခာတကိုဉာဏတံပြောအသင်္ခါရိကသသင်္ခါရိက4ပါးရှိတယ်အဲ့ဒီမှာအကောင်ဆုံးကတော့သမဏတတကိုဉာဏတံပြောအသင်္ခါရိကစိတ်ပါလက်ပါပြီးပြီးတော့သူများခိုင်းတာမဟုတ်ပဲကိုယ်တိုင်လုပ်တဲ့အလုပ်ဒါနလုပ်မယ်သီလဆောက်တည်မယ်
သမထပြီးတော့ဝိပဿနာပွားမယ်ပေါ့နော်ဒါနလို့သီလဆောက်တည်သူဒီလူနဲ့ဖြစ်ကိုဖြစ်မှာတောင်းလို့မရဘူးဘာဖြစ်လို့ဒီဟဲ့အကြောင်းတရားကပြည့်စုံနေလို့အကြောင်းထဲမှာအပြည့်စုံတော့အကြောင်းတိဟဲ့ပဲဧကရှိတယ်ဧကဟဲ့ရှိတယ်အကြောင်းတစ်ခုဒွေရှိတဲ့အကြောင်းနှစ်ခုလောဘသည်ဒွေဟဲ့မောဟဒေါသသည်ဒွေဟဲ့ကာမသမဏမှာညာနာဥပ္ပယသည်ဒွေဟဲ့အဲ့ဒါအလုံးဒီအကြောင်းမပြည့်စုံပြည့်စုံတာကတိဟဲ့တစ်ခုပဲရှိတယ်ဇာရမယ်ဉာဏ်ရမယ်နိဗ္ဗာန်ရောက်ခြင်းတဲ့ဆိုတဲ့ပုဂ္ဂိုလ်တွေဂယုစိုက်ပါစကားကြောင့်နိဗ္ဗာန်ရောက်တာမဟုတ်ဘူးအသိကြောင့်နိဗ္ဗာန်ရောက်တာမသိပဲလောက်တဲ့ပုဂ္ဂိုလ်တွေနိဗ္ဗာန်ရောက်တယ်ဆိုထုံးတယ်မရှိဘူးအဝိဇ္ဇာခွင့်လွှတ်တဲ့ထက်မှာမသိတဲ့ပုဂ္ဂိုလ်တွေပါဘူးခွင့်လွှတ်ဘူးမေတ္တာပါတယ်လေခွင့်လွှတ်မထင်လို့လားဘယ်ကလားအဝိဇ္ဇာသိခါကြမှာပေါ့သိတဲ့ပုဂ္ဂိုလ်တွေကိုသာအဝိဇ္ဇာတားလို့မရတာမသိဘဲနဲ့ကုသိုလ်လောယုံနဲ့တော့ဆုတောင်းတက်တလို့ဆုတောင်းရှာလာပြတ်မယ်နိဗ္ဗာန်မရဘူးဘာဖြစ်လို့အကြောင်းမပြည့်စုံလို့အကြောင်းပြည့်စုံတဲ့ပုဂ္ဂိုလ်ကလူဖြစ်ခြင်းလားနတ်ဖြစ်ခြင်းလားပြန်မဖြစ်ခြင်းလားတော့နိဗ္ဗာန်ရောက်ခြင်းလားအကုန်ပြည့်စုံတယ်ပြည့်စုံမှာပေါ့အမောပါတာကိုဗျနော်အဲဒါကိုတော်လို့ရင်ခရုစာကြပါမနေ့ကပြောခဲ့ပြီးပြီပဲဘယ်လိုလုပ်မလဲဆိုတာအဲကြောင့်ဘုရားကလေအတ္တိုင်အတ္တနောနာထောလို့ပြောတာအဲ့ဒါပြောတာကိုယ်ပါဆိုအစားတော့ကျွေးနေတာပြောတာမဟုတ်ဘူးသန္တရာတလျှောက်လုံးကိုယ်ွယ်ခံထိုက်တဲ့ပုဂ္ဂိုလ်တွေကဖြစ်ဖို့လို့ဆိုရင်ကိုကာကွယ်ပေးရတယ်အဲ့ဒါဟိရိလို့ခေါ်တယ်ကိုယ်အစင်တက်မြင်မှပြီဆိုရင်ဘယ်သူမှကိုထင်သေးလို့မရဘူးအထင်သေးစရာတစ်ခွက်ရှိနေသေးရင်အမှားတစ်ခုပါသေးလို့ဒါကြောင့်မို့ view site ပါလို့ပြောတာ view site ပါလို့ပြောတာအဲ့ဒါပဲငါ့ကိုနားလည်မှုမပေးနိုင်ဘူးလားသွားပြောလို့မရဘူးကံကောင်းတာပါရင်အလိုလိုနားလည်ပေးပြီးသားရှင်ပါကူလာကြည့်ပါလားမွေးတဲ့အိမ်မှာကလေးလာနေတယ်ကျွေးတဲ့အိမ်မှာကလေးလာနေတယ်ကြားထဲမှာအဲ့ဒီမျိုးနှစ်မျိုးသွားတာလေးလာကြတယ်တဲ့မွေးတဲ့အိမ်ကလေးလာပြည့်လို့ဟိုဘက်အိမ်ကိုပြန်လှုပ်တဲ့အခါမှာမလှုပ်ကြမနဲ့လွှတ်ရတာတဲ့ကျွေးတဲ့အိမ်ကလည်းဒီတိုင်းပဲတဲ့မလာမဆိုလို့တဲ့နှစ်လားကြိုပြီးတော့လာစောင့်နေတာကိုဝါရာနာတော့ဆိုဘာပြောတာလဲမသိဘူးအကြမ်းမောဆိုဘာပြောတာမသိဘူးရှင်ပါကုလားဟာချုပ်တော့မှမရှိခဲ့ဘူးတဲ့ကုသိုလ်ကပြည့်စုံခဲ့တော့ဗျာအာကုသိုလ်ကအပြစ်ရှာတဲ့တခုမှမရှိဘူးမကောင်းတာကြုံတာဒီအာကုသိုလ်ကံကြောက်ပါကောင်းတာကြုံတာဒီကုသိုလ်ကံကြောက်ပါကုသိုလ်ပြည့်နေရင်စီဆိုတာယူပေါက်ရှာတယ်တဲ့ကိလေသာနဲ့ဒူတာကိုခက်တာကအိုးကလုံနေရင်ဘယ်ဆေးမှယူစရာအကြောင်းမရှိဘူးဒီတိုင်းပဲကုသိုလ်ပြည့်စုံနေရင်ဘယ်သူကမှအပြစ်ရှာစရာအကြောင်းမရှိဘူးအသက်80ပြည့်တဲ့အခါမှာလူဆိုအိုတတ်တာပဲအိုတဲ့တော်ကတည်တတ်တာကိုငါမအိုခြင်းဘူးမတည်ခြင်းဘူးအသက်80မှာတရားကျင့်တာအားကြပြီးတော့ကိုကအသက်80မှာသွားမကျင့်နဲ့သူကဖြည့်ခဲ့တဲ့ပါရမီပြည့်စုံနေတဲ့ပုဂ္ဂိုလ်မို့လို့ကဘာတသိန်းကျင့်ခဲ့ရတာလေကိုကနိုင်တသိန်းတော့မှမကျင့်သေးဘူးအဲ့ဒါကိုလေအမလေးရှင်ပါဘူးလားလို့ပုဂ္ဂိုလ်တော်မှအသက်80မှာရဟန်းပြီးတော့တရားကျင့်သေးတာငါတို့ကဘာဖြစ်တာမှလို့သွားမလုံးနဲ့ကံလည်းမတူဘူးဉာဏ်လည်းမတူဘူးအလောဘအရောတာကကံအမောကဉာဏ်ကံရောဉာဏ်ပါပြည့်စုံမှလူနတ်ပြန်မှာနိဗ္ဗာန်ရောက်စေတာကံသက်ပါလို့မရဘူးဉာဏ်သက်ပါလို့မရဘူးဖြစ်လေရှင်ပါဘူးလားအလောဘကံပါတော့ပြည့်စုံလိုက်တာအရောတာကံပါတော့ချစ်လိုက်တာအမောကံပါတော့တရားရလွယ်တာလေကိုမဗမာလေရှာလိုက်တာရှာလို့မပြေးနိုင်ဘူးလူသားတည်သွားတာပစ္စည်းကမပြေးစုံအရောတာအချစ်ခံနေလိုက်တာလူသားအခေါင်းထဲရောက်သွားတာအပြည့်ပြောတယ်လို့မရသေးဘူးသေးတာတော့နေသေးတယ်ကိုလာကိုအချစ်ခံရပြီဆိုရင်သေသွားမှာကိုစိုးရင်ကြတာမုန်းခံပြီဆိုရင်မသေးမှာကိုစိုးရင်နေတာလူတွေကလေကောင်းတာကြတော့မလို့ဒါပေမဲ့ကောင်းတာကြတော့ညှော်လင့်တယ်မရဘူးညှော်လင့်လို့ရတဲ့ထဲမှာကုသိုလ်ကံမပါပါဘူးမညှော်လင့်မနဲ့ရောက်လာတာအကုသိုလ်ကံရှိတယ်ကုသိုလ်ကံကညှော်လင့်နေမရဘူးလောက်မှရတာလောက်တိုင်းပြည့်စုံလို့ဆိုမဟုတ်ဘူးလောက်မှရတာတော့မှန်တယ်လောက်တိုင်းမပြည့်စုံဘူးအမောကလည်းပညာပါမှလောက်တိုင်းပြည့်စုံတာဒါကြောင့်သင်ယူရတယ်ကိုယ်အသိနဲ့ကိုယ်လုံးနေလို့မရဘူးမပြည့်စုံဘူး
Below best are patted the bio, sao ye kind. Piashin the only net gillet come a hagway and yashi. Pina Matata Bogo that could be at the Bura go. Pina Tata Bogo could be at the Biogo. Did I maybe maybe on a Bogo that could be on a Bura go. Peace on a Bogo in the dilemmas of what piece of Mumashida Amiadi. Low Java, no? We don't take on the Yara. Low Java of Yara. Melody, Farmer, Mapibu, Lola Bampi, not a tattoo in my dream. Oh, he could run and not a tattoo with the Java, but do you did. Tattoo with the Yahoo, Prima be that Mammy Mamma. Now would think I go to eat with the Maro, who don't want to do Mamma Hoda. Do want to do it, Mitara, Alman Bill. Clear need, clear Clayton and maybe, and then you did that. Oh, Queen Lady in a town lady in a young kid. I don't know, John Lady, Queen Leo, Pura Bo, Queen or Drawing Yapina, a year Lara, Daniel Goma, 7 Hero Boo. Sure. What I think I would give a la, a year young, Menu and Haru, Mima Bo. Ground on me and Mima Boy, Nindo and Bibari, Nido Puwaya, all in Pinton out Mina. Short of a show, Ponya, out Jada, Pinton Shilo breeders away. I will let them a Pemara Madrid. Shimia dim Drijim Mabu, Mayabu, Madrid on, Loma, Mayachima Golo, Mayabu, Maya, Loma, I found the answer. I'm loving a Yabam, then you want to do. Decan or Doro Jaja Biora. Magolo Miabuli. Go did it in a row, Mayava, the get peace on the Pogo de Awa, the Barbie, that mamma, the show. No, and it was in a good load up a give it. He done not in a bound up, child out how well in Yai. I would then come, oh, hold on, be. Go, you know, Jason, Mishivu, Mana Bo, Mohani, Mohaga, you know, Jason, she look, you know, that Mohobu, a man, Madido, you know, that. I look pinny down go moha, China, Wazali. Who the die, looting the Jadi, Loba, Tanavia, a ways and at an apama of Wabo, Tayamu, Loja, Logora, no? Logama, Boda, Poimboda, they did them move on. Kulam do who are Boda to the Bogo. Tamet, 2 years also Jerry Gali, good a Miai artist. Kunem assignment, 2 years Chendom at the Arigali, Donamudiari, Jibe. Tayamu, Bodago, Mashibu, to your mother. Oh, the theory she needed how did we a theory of Bella? To Shidobo, Tayamu, Piago, Minjin, Tiago, Jinji to Biora. They are Chinelli, Piago, Milili, Minnesura, missing a Minabunamo, missing Minnesura, Candoin, Minabo, Nyam Macambo, Nyang Amina Shinida. No, Tayamu, low Java, Mamma Java, Nedo. Mamma Dio, my babu, all longo, Suludaba, Lokada, Ataya, Lokama, Padro, Kuda them Hobu, Turuleba, and Macona Luri, Miani Kalama, who blubber conco, Padua, that day, and Conda Due, do it is in Apono. Hobby doesn't be hey, a John Don Food. All of us a John, Chanda Jen John, all of us a John, Luchi looking, or Jen John, almost a John. Neighbor, Belgian John. Ah, Muhammad Balo Robia, Yamale, Chipo, Madanda Bane. Neighbor, Jabule, Matthew Mambane. Dana, Loyo Nemiabu, Dila, Saudi on Nemiao. Ba Jout, Dana, Lawade, Ba Jout, Dila Saudi, Deep Ma. Amwa Dilaji. Ba Jout Dana Lodale. Loba, Shibido, Messia, Kit Nima Solo. Ba Jout, Dila Saudi. Maji Manane, Ludan, a bit, me, Nima Solo. Pablo Diaginale, Kuma Shinide Sega, Mago, a man, Tim, me, ma, solo. Tabe, ta Amuabe. No, Kayusaja Babia, Adai, I don't know, Nato, to Miago, Google, one, Mid-Mara Mobu, Kuku, Google, Kawema. As a deal of Piama Google, Yoma Bo, Piagatana, Camandia. Google can pay the book, Mana Bo, La Ochiona Mayabu, Mayababu,
lâu chỉ lúc ra gì rồi bây anh mà yêu đuổi gì đấy chỉ là tất cả rồi cứ rồi anh mà bỏ đi mà bà để bỏ cô ấy lâu chỉ mua yêu đuổi này đuổi về bà thu mà mua luôn nó à giờ đi bà bị lâu ra bà anh đi cái cái lễ gì này con bà kama bom mà đuổi về luôn nên phải xin rupa bom arupa bom kama sát bom chỉ là mà lúa để naga chọn bom con bom rupa sát chọn bom arupa lê bom apple lê bom mà cha bún nó apple lê bom mà bảo anh là tông sẽ được bom mà lê bom nó đó nên sẽ là con bom bom ta đi mà caoဖြစ်ပြသဘောရှိတဲ့လောကဓမ္မမနေခြင်းဘူးဟိုလည်းမအိုးနားလည်းမနာသိလည်းမသိတဲ့နေရာကိုသွားခြင်းနဲ့ဆိုရင်ပြောမဲ့လူကကိုနာမှာအစင်းနဲ့ရှိတယ်ဒါပေမဲ့ကိုကပြောတာတော့မှနားမလဲဘူးဘယ်နားလဲမလဲနားလဲအောင်မှမလုပ်ခဲ့တာဒါကြောင့်အခုတည်းကနားထောင်သွားကြနော်ဟုတ်ပြီဒါဆိုရင်တိဟိတ်ကပြည့်စုံသွားပြီအားလုံးဥစဉ်ပြန်ပေါင်းပေးမယ်ဒီတို့သင်ကဒီတုသင်္ကမှာဟိ6ပါးရှိတယ်လောဘဒေါသမောဟဆိုတဲ့မကောင်းတဲ့ဟိက3ပါးအဲ့ဒါကအပယ်ကြခြင်းအကြောင်းသို့မဟုတ်ဆင်းရဲခြင်းအကြောင်းနောက်ထပ်အလောဘအဒေါသမောဟဒါကကောင်းတဲ့အကြောင်းဒါကလူနဲ့ပြမှာဖြစ်ခြင်းအကြောင်းသို့မဟုတ်ချမ်းသာခြင်းအကြောင်းသို့မဟုတ်နိဗ္ဗာန်ရောက်ခြင်းအကြောင်းကိုကြိုက်တာကိုယူလို့ရပါတယ်တောင်းတမှာပစ္စည်းတွေအများကြီးတယ်ယူမလို့ပါဆိုတာလာမပြောနဲ့ဘာယူရမလို့သိအောင်လုပ်တာဟုတ်ပြီဦးဇင်းတို့ဟိ6ပါးကြည့်မယ်ဟိဟုတ်ပါအဲ့ဒီဟိ6ပါးကိုခွဲလိုက်တဲ့အခါမှာတေဧကဟိမောဟဖြစ်တဲ့စိတ်ကမောဟမုစေနပါပြီးတော့နံပါတ်2တည့်ပဲပြောကြပါစို့တွေးကများတာကိုတွေးဟဲ့လောဘမောဟလောဘမုစေရှိပါပြီးတော့နှစ်တွေးဟဲ့ဒေါသမောဟဒေါသမုစေနပါဒါလည်းအားလုံးဒီအပေကြခြင်းရဲ့အကြောင်းပါရှိတဲ့ကိုယ်ကိုသိမကြားခြင်းကိုပြောလို့မရဘူးကြားစေတတ်တဲ့အကြောင်းတွေရှိနေတယ်သူတို့မရှိမှမကြားမှာဒါဆိုရှင်မြအခုကြားမှာလားအခုကြားမှာပြောတာမဟုတ်ဘူးကြားလာမှာပြောတာဘလောက်ပဲတက်သွားနော်ပြမတဝင်ဝယ်စေခြင်းမှာတရှောပါရှိလို့မကောင်းတဲ့ဟဲ့ရှိလို့မကောင်းတဲ့အကြောင်းရှိလို့ view site ပါဒါဆိုရင်သူတို့ကိုအနိုင်ယူဖို့အတွက်သူတို့မရှိအောင်လုပ်ဖို့အတွက်ဘာလို့လဲဆိုရင်ကောင်းတဲ့ဟဲ့လို့တာပေါ့နှစ်ပဲအမဲ့တော့1 2 3ဝေးက3ခုရှိတာကိုတွေးဟဲ့အာလောဘအာဒေါသကာမသောဗနာညာနာဝိပယော12ပါးအပယ်တော့မကြဘူးပြေးစုံမှုမရှိဘူးအပယ်မကြဘူးနော်တွေးချင်းတူပေမဲ့အာလောဘပေးခြင်းကမ်းခြင်းလှူခြင်းတန်းခြင်းတဲ့ပုဂ္ဂိုလ်အာဒေါသအမုန်းမဖက်ပဲနဲ့အပြုံးသက်ရှိတဲ့ပုဂ္ဂိုလ်တွေအပယ်မကြဘူးဒါမပြည့်စုံလို့ဆိုမပြည့်စုံမှုအပေါ်တက်လို့မရဘူးတက်ခြင်းတွေနောက်ထပ်ကြည့်နံပါတ်3ဒီဟဲ့အာလောဘအာဒေါသပြီးတော့အာမောဟတော့ဒီကာမသောဗနာညာနာသံပြီးတော့12ပါးနှစ်ရူပ15တော့အာရု12လေးသောကုတ္တရာရှစ်49ပါးအားလုံးပြန်ပေါင်းကြည့်လိုက်92ပါးရှိတယ်အဲ့ဒါဟဲ့
hey say say apa hey ne aduဖြစ်တဲ့စိတ်မျိုးအားလုံး90ပါရှိတယ်ပေါင်းကြည့်ပါအမှားပါဒါဆိုရင်အာဟိတ်ကဘယ်နှပါအာဟိတ်က18ပါနိသာဟိတ်က90ပြည့်ဆိုရင်အာဟိတ်ဟိမရှိတာက18အားလုံး89ပါရှိတယ်ကိုယ်မှပြမြတာကြည့်လိုက်ဧကဟိဘာမှမလုပ်ဘဲနဲ့ဖြစ်တာတို့ဝိသိကိစ္စလောလို့ဖြစ်တာမဟုတ်ဘူးအတိမှားလို့ကိုဖြစ်နေတာဩဒေစာလောလို့ဖြစ်တာမဟုတ်ဘူးတွေ့ဝင်နေလို့ကိုဖြစ်တာဟုတ်ပြီဒီဟိမှာလောဘမောဟကြည့်လိုက်လောဘလောဘီလိုခြင်းလို့လိုတာကိုရှာဖွေနေလို့ဖြစ်လာပြီလောဘမှုစေရှိပါတဲ့ကတပါပါပေါ့ပြီးတော့ဒီဒေါသစာလာပြီးမကျေနပ်တာဘာလို့မလဲမကျေနပ်ရင်ပြောမယ်ဆိုမယ်လုပ်မယ်ကိုင်မယ်ရိုက်မယ်နှက်မယ်ဖြစ်လာတာကိုမပူနဲ့သွားမှာပြီးတော့နောက်ထပ်ဒီအာလောဘပေးခြင်းကန့်ခြင်းစိတ်ပေါက်လာတယ်အာဒေါသမေတ္တာရှိလာတယ်ပေးခြင်းယုံနဲ့ဒါနဖြစ်ဖို့ပေးမှဒါနဖြစ်တယ်ဒါပေမဲ့ပေးခြင်းယုံနဲ့ကုသိုလ်တော့ဖြစ်တယ်ပေးခြင်းကုသိုလ်ဖြစ်နေဖြစ်မှာပေါ့အကုသိုလ်ဖြစ်တာမှမဟုတ်တာလူမှာကုသိုလ်ဖြစ်ရင်အကုသိုလ်ဖြစ်အကုသိုလ်ဖြစ်ရင်ကုသိုလ်ဖြစ်ဖို့ဒါပေမဲ့ကုသိုလ်ပုံဖော်ပြီးမှကုသိုလ်ကျိုးပြန်ရတာအာလောဘပေးခြင်းယုံနဲ့တော့ပစ္စည်းမရပါဘူးစီးပွားရေးအောင်မြင်မှုမရှိပါဘူးမှန်တာပေါ့ချမ်းသာခြင်းယုံနဲ့မချမ်းသာဘူးလေချမ်းသာအောင်လုပ်မှာဒီတိုင်းပါပဲဒါနပေးခြင်းကံကြုံနဲ့မလုံလောက်ပါဘူးပေးပါကံပါပြီးတော့အရောဒမေတ္တာဆိုတော့ကိုယ်ထဲမှာစိတ်ထဲမှာရှိနေမလုံလောက်ဘူးပြောဆိုအလုပ်အကုန်လုံးမေတ္တာပါမှမြတ်စွာဘုရားရှင်ကနေပြီးတော့မညညော့ဒေါသဖြစ်တဲ့ပုဂ္ဂိုလ်နဲ့ညညော့ပြီးအာဒေါသဖြစ်တဲ့ပုဂ္ဂိုလ် compare လုပ်ပြတာမြတ်စွာဘုရားကောသမီကြွားတဲ့ခါမှာဘုန်းကြီးဒီမတက်ကြဘူးတပတ်နဲ့တပတ်ဘာဖြစ်လို့မတက်တာလဲဆိုတော့တပတ်ရဲ့အပြစ်ကိုတပတ်ကပြောတာကိုရှင်မယားဒီတော့ခွင့်လွှတ်ပါတယ်ပြောပြီးတော့သူရဲ့တပည့်ကိုတော့ပြောတဲ့ခါမှာကြည်စမ်းမအောင်ကွာစာတတ်တယ်ပြောပြီးတော့အပြစ်ကိုကျူးလွန်တာဟိုဘက်ကလည်းအစားကငါ့ကိုခွင့်လွှတ်တယ်ပြောတော့ငါ့ကိုအပြစ်ပြောရလားငါအရှက်ခွဲလားနှစ်ဖက်ခွဲရောအစားတော့ဗျာတိပေါ့ဒါပေမဲ့ဗျာအပြစ်နဲ့နှကောင်းသွေးထွက်ဆိုလိုပဲညှိလို့မရတော့ဘူးဘလို့မှညှိလို့မရတော့ဘူးဘုန်းကြီးကွဲရင်တကားလည်းကွဲတာကြောက်ဆက်ကောင်းလိုက်တာသူတို့ကိုယ်တိုင်ကအသိမမှန်သေးလို့ဖြစ်မှာပေါ့တကယ်ကွဲစားကြောင့်မှဖြစ်တာကိုယ်တော်ကွဲဖို့လိုတာလေလူကွဲဖို့မလိုဘူးဒါပေမဲ့လူကွဲကုန်တာဘုန်းကြီးဒီတကမကြည့်ညိုဒီဘုန်းကြီးဟိုတကမကြည့်ညိုနဲ့ပြဿနာတက်ရောဖះကသွားပြီးတော့ချောင်းဖျားတယ်ငါရှင်တို့မဖြစ်သင့်ဘူးအဲ့ဒါကိုဗာပြောတယ်အရှင်ဘုရားကိုကိစ္စမို့နဲ့ဝင်မရှုပ်ပါနဲ့ဒီတော့ကိစ္စဒီတော့ရှင်းပါမယ်ဘုန်းကြီးတွေကဘုရားပြောတာနော်ဘာရှိလို့ဒေါသရှိလို့ဒေါသခွင့်လို့တော့မဟုတ်ဘူးအပြစ်မြင်တာဘုရားလိုပုဂ္ဂိုလ်တော်မှကြည့်အောင်ပြောတာအဲ့ဒါနဲ့ဘုရားအဲ့ဒီအကြောင်းရဲ့ရှေ့ဘက်တော်မှာရှိတယ်လူတော်တို့တငယ်ချင်း300ပေါ့လीသွားတာငါရှင်တို့ဘလို့တွေမျိုးနေထိုင်ကြလေမှန်ပါတယ်ဗျာကာကံမေတ္တာဝစီကံမေတ္တာမနောကံမေတ္တာခံချီအတူယူစရာမေတ္တာရှိတဲ့ဆိုစကားကိုပုံဖော်ပေးရတယ်ဗျာငါလေလူတဲ့မမုန်းပါဘူးဆိုတော့ချစ်စရာကောင်းမနေအဲ့ဒါမုန်းစရာကောင်းလို့ပဲမမုန်းရင်ချစ်ဖို့လိုတာပေါ့ဘယ်လိုမျိုးနေထိုင်ကြလဲကွယ်ဒီလိုတော့လေကိုတို့ဘယ်တော့မှမတွေးပါဘူးဗျာဥပမာဆိုပါစို့နံပါတ်1ပုဂ္ဂိုလ်ကနံပါတ်2ပုဂ္ဂိုလ်နံပါတ်3ပုဂ္ဂိုလ်ရဲ့လိုအပ်ချက်ဘာတွေများရှိနေမလဲဆိုတာကိုဖြည့်ပြဖို့ဒီတော့စဉ်းစားပါတယ်နံပါတ်1ဒီတော့ကာယကံမေတ္တာနေပါတယ်ဘယ်လိုနေတာတော့ကွမှန်ပါတယ်ဗျာဘယ်ပစ္စည်းကိုဖြစ်ဖြစ်လောက်ကင်တဲ့ခါမှာကိုလှုပ်ထားသလိုပဲတွေးပါတယ်ဗျာလှုပ်ထားတဲ့ပုဂ္ဂိုလ်အမောမဖက်ဘူးတဲ့အပြုံးသက်သက်နဲ့ပဲဒီတော့လုပ်ပြီးတယ်တဲ့လှုပ်တဲ့အလုံးမှတ်တယ်များနူညံ့သာလုပ်ပြီးတယ်တမျက်စီလဲတာပဲဖြစ်ဖြစ်ပကံဆေးတာပဲဖြစ်တပိတ်ဆေးတာအကုန်လုံးပေါ့ဗျာအဲ့လိုလုပ်တဲ့ခါမှာအပြစ်လုံးဝမမြင်ပဲနဲ့မေတ္တာကြီးထားပြီးတော့ဒီတော့ဝေဝစာလုပ်ပါတယ်ဗျာဒါကြတော့ကာယကမေတ္တာလို့ခေါ်တာဝစီကမေတ္တာမှန်ပါတယ်ဗျာဒီတော့တရားနဲ့တရားတွေးတဲ့ခါမှာတဲ့စကားကိုကျဉ်းကျဉ်းနဲ့မပြောပါဘူးနူးညံ့ရုံနဲ့မရဘူးနော်နူးညံ့နဲ့မရဘူးပြောတဲ့စကားထဲမှာလည်းထိခိုက်စေတဲ့စကားမျိုးမပြောပါဘူးတချို့ကစကားနူးညံ့တယ်ဒါပေမဲ့စကားထဲမှာလေထိစေတဲ့စကားတွေပါတယ်တကယ်တော့စကားဆိုတဲ့ဟာလေတဲ့ကလာတာပဲ
ဒါပေမဲ့လေကိုယ့်ရဲ့ intention ခေါ်မှာပေါ့ကိုယ့်ရဲ့စေတနာကိုယ်တိုင်ကကျုံးမနေရင်စကားမှာဘလောက်ပဲနုညံ့တတ်လိုက်ကွာစကားတာကြနာမဟုတ်ဘူးဆက်တာမဟုတ်ဘူးဒါမဲ့စေတနာစိုးပါတာကိုဒါကြောင့်မို့စကားပြောတဲ့ခါမှာလည်းအရှင်ဘုရားနေကောင်းပါရဲ့လားစသည်ဖြစ်ပေါ်လေကောင်းတဲ့စကားကိုပဲနုညံ့စွာပြောပါတယ်ဘုရားဒါပေမဲ့အကျိုးမရှိတော့ဒီတော့မပြောပါဘူးဒါကြတော့ဝစီကမေတ္တာလို့ခေါ်တယ်အဲ့ဝစီကမေတ္တာဘယ်လောက်ထိလဲဆိုရင်သူရှေ့မှာပဲစကားကိုချူသားစွာပြောတာမဟုတ်ပါဘူးဗျာအဲ့ဒီပုဂ္ဂိုလ်မရှိတဲ့အချိန်မှာအဲ့ဒီပုဂ္ဂိုလ်ရဲ့ကောင်းကြောင်းကိုနူးညံ့စွာပြောပါတယ်ရှေ့မှာမဟုတ်ဘူးတဲ့မရှိလေကောင်းတာပြောပါတယ်မနောကမေတ္တာဆိုတာကသူမရှိတဲ့အချိန်မှာဆိုရင်ဩကျမ်းပါပါစေချမ်းသာပါစေရှိနေတဲ့အချိန်မှာကျတော့ကာယကံဝစီကံမရှိတဲ့အချိန်မှာဆိုရင်မနောကံနဲ့မေတ္တာပို့ပြီးနေပါတယ်ဗျာအဲ့မှာကြည့်လိုက်ဘလောက်ပဲဒေါသကင်းတယ်ပြောဒေါသကင်းတဲ့အကြောင်းကိုအပြောနဲ့အလုံးနဲ့သက်သေပြရတယ်တချို့ပုဂ္ဂိုလ်တွေကငါတို့ဘုရားကြီးညိုတယ်ဘုရားကြီးညိုတယ်ပြောအောင်နဲ့မရှိကိုပဲနေလို့မရဘူးမင်းကိုခွန်းလွန်းတဲ့ပြောရုံနဲ့သူ့ကိုမဆက်ဆံမနေလို့မရဘူးခွန်းလွန်းရင်ဆက်ဆံပြရတယ်ပြောပြရတယ်ဒါပေမဲ့ခွန်းလွန်းကြောင်းသက်သေပြဖို့အပြောအဆိုအလုပ်ကအကုန်လုံးစမှုဖြစ်ဖို့လိုတယ်လူတွေကလေခွန်းလွန်းတဲ့ဆိုတဲ့စကားရဲ့နောက်မှာသူ့ကိုတော့ထပ်စကားမပြောချင်တော့ဘူးမဲအဲ့ဒါခွန်းလွန်းတာမဟုတ်ဘူးအဲ့ဒါခွန်းလွန်းတာအပြစ်ယူနေလို့ခွန်းလွန်းတဲ့ဆိုတဲ့စကားနဲ့အတူလောက်ကံပြောဆိုအားလုံးမေတ္တာပါဖို့လိုတယ်ဒါကြောင့်အာဒေါသจิตတဲ့ခင်းတဲ့ဆိုပြီးတော့လေပေးကမ်းရင်အပြစ်မပြောရဘူးလှူပြီးတော့လေလကားပါကွာအဲ့ဒါမေတ္တာမဟုတ်ဘူးအဲ့ဒါဒေါသခေါ်ပါတယ်ဒါကြောင့်မို့ကုသိုလ်လုပ်ပြီဆိုရင်ကုသိုလ်အကြောင်းနှစ်ပါးထဲမှာပေးတယ်မေတ္တာအပြည့်ဘူးမေတ္တာရှိတယ်ပေးတယ်ဘယ်လိုပဲဖြစ်ဖြစ်အပြည့်လုံးဝမမြင်ရဘူးမြင်ပါဖြစ်တော့လာမှာပေါ့အပြည့်မြင်ဒေါသလာမယ်သူစီကချီကျူးမလို့ရင်လောဘလာမှာပေါ့ဒါကုသိုလ်မဟုတ်ဘူးဒါကြောင့်ပေးပြီးရင်ပြတ်သားပါစေမောတ္တစာဂိနှုတ်တော်ပြပြသပြီးဘာနဲ့ဥပမာပေးဆိုတာထွေးလိုက်တဲ့တွေလို့ပဲထွေးလိုက်တဲ့တွေဘဏ္ဍကြဆိုဂိမဆိုင်ဘူးနော်ဘယ်နေရာမှာရှိဆိုပြန်မကြည့်ဘူးဒီတိုင်းပါပဲတဲ့ကုသိုလ်လုပ်ပြီးရင်ပေးလိုက်တဲ့ပစ္စည်းကိုမိထားလိုက်ကုသိုလ်မိခဏမဟုတ်ဘူးပေးလိုက်တဲ့ပစ္စည်းရဲ့ယူတဲ့ပုံကိုရဲ့မိထားလိုက်ရှင်ဘုရားရဲ့ပေးတဲ့ပစ္စည်းယူတဲ့ပုံကိုမေ့ရင်ကုသိုလ်ဖြစ်ပါမလားကုသိုလ်မစစ်ခဲ့လို့ဘုရားကအောင်ပြုခိုင်းတာပုံကိုအောင်ပြုခိုင်းတာမဟုတ်ဘူးပစ္စည်းအောင်ပြုခိုင်းတာမဟုတ်ဘူးပစ္စည်းအောင်ပြုခိုင်းရင်ဒီတိုင်းကြည့်ခိုင်းတာမှာပေါ့လောက်ခဲ့တဲ့ကုသိုလ်ကိုသာအာယုံပြုခိုင်းတာပုံကိုကြည့်လောဘဝင်လာတတ်တယ်ဒေါသဝင်လာတတ်တယ်ဒါကြောင့်မို့ပုံကိုမကူကွယ်နဲ့ဓမ္မကိုကူကွယ်လို့ပြောတာဟုတ်ပြီနော်နောက်တစ်ခုဒီဟေးအကြောင်းတော်မှပြည့်စုံတယ်အလောဘဘယ်ရမှမလို့ခြင်းဘူးဒါပေမဲ့ပေးတော့ပေးခြင်းတယ်ပြန်မလို့ခြင်းဘူးအာဒေါသဘသူကိုပဲဖြစ်ဖြစ်ပုဂ္ဂိုလ်ရွေးချယ်မှုမရှိမနဲ့ပေးခြင်းနဲ့ပေးနိုင်တယ်အမောဟာပေးတဲ့အခါပဲဖြစ်ဖြစ်ယူသူပဲဖြစ်ဖြစ်အမှန်တိုင်းမြင်တာယူလူကပုဂ္ဂိုလ်ဆိုတာရုပ်နဲ့နာမ်ပဲလူတွေပြည်စီလဲရုပ်နဲ့နာမ်ပဲရုပ်နဲ့နာမ်မှန်တယ်မြဖြစ်ဖြစ်ပေါ်ပြီးပြောက်မှာပေါ့ဘယ်ရောင်မြမောရမှာဘယ်ရချရမှာကပြောပေါ်ပြီးတော့ပြောက်သွားတဲ့ဟာကိုဘလို့လို့ချင်ပါလဲချင်းနေအယူပဲဖြစ်မှာပေါ့ပျောက်သွားပြီလေဘာကိုချစ်အောင်မှာလဲဒါမှန်ကန်တဲ့အသိပညာပဲဒါဆိုရင်ပေးကမ်းသမျှတွေလိုချင်လို့မဟုတ်လွတ်ချင်လို့ဒါဆိုရှင်ဗျာလိုချင်တဲ့ဆန္ဒနဲ့သိရှိပြီးပေးရောညာနာတံပြုတ်အမောမဟုတ်လားဟုတ်ပါတယ်နိဗ္ဗာန်ရောက်ခြင်းအကြောင်းတော့မဟုတ်ဘူးတန်ត្រာလဲခြင်းအကြောင်းဟုတ်ပြီနော်အားလုံးစုစုပေါင်းဟေက6ပါးတိုင်းစစ်က82ပါးရှိတယ်အိုက်က18ပါးစုစုပေါင်း89ပါးအကြောင်းပြန်ချုံကြည့်လိုက်မယ်ဆိုရင်ဟေက6ပါးအကြောင်း6ပါးလည်းရှိတယ်အကြောင်းကင်းပြီးဖြစ်တဲ့စိတ်တစ်မျိုးရှိအဲ့ဒါတော့အာဟိစိတ်မြင်ကြားနဲ့စတဲ့ဖြစ်တဲ့အခါမှာအဲ့ဒါအကြောင်းကင်းဖြစ်တာဒါဆိုရှင်ဒီကမြင်တဲ့အခါမှာဒေါသဖြစ်တာရောမြင်စိတ်ကြောင့်ဒေါသဖြစ်တာမဟုတ်ဘူးဒေါသစိတ်ကြောင့်ဒေါသဖြစ်တာပေါ့တကယ်လို့သာမြင်တိုင်းမြင်လို့သာဒေါသဖြစ်မှာဆိုမြင်တဲ့ပုဂ္ဂိုလ်နဲ့ဒေါသဖြစ်နေမှာပေါ့မြင်တဲ့ပုဂ္ဂိုလ်နဲ့လောဘဖြစ်နေမှာပေါ့အကြောင်းဖြစ်ပေါ်လာလို့ဒေါသဖြစ်တာလောဘဖြစ်တာနော်အဲ့ကြောင့်ထိရတယ်ဘုရားကမြင်တဲ့အခါမှာအကုသိုလ်မဖြစ်အောင်ဒိဋ္ဌိဒိဋ္ဌမတ္တအကုသိုလ်မဖြစ်ချောင်းမဟုတ်ဘူးအကြောင်းမဖြစ်အောင်အကြောင်းဖြစ်ရင်အကျိုးပေးတတ်တယ်အကြောင်းအကျိုးကင်းနေဖို့လိုတယ်ဒါကြောင့်ဒိဋ္ဌိဒိဋ္ဌမတ္တမြင်တယ်လို့မှတ်သုတေသုတမတ္တကြားရင်ကြားတယ်လို့မှတ်မုတေမတ္တမှုရင်မှုတယ်နန်းနဲ့ရွှင်ရွှင်တယ်စားတယ်ထင်တယ်လို့မှတ်တယ်ဘာဖြစ်လို့မှတ်ခိုင်းတာလဲအကြောင်းတရားဝင်လာမှာဆိုတော့မကောင်းတဲ့အကြောင်းဝင်လာမှာဆိုလို့ပြောတာနော်ကောင်းတဲ့အကြောင်းတော့ရှိတာပေါ့
သိနေတာကိုအဲ့ဆိုရင်တန်တရာကမြင်မြင်စံလွတ်တယ်ဟုတ်ပြီနော်ဒါဆိုရင်ဟိတ်6ပါးပြီးသွားပြီအဲ့ဒီဟိတ်6ပါးကိုဇာတိနဲ့တစ်ခါထပ်ပြီးခွဲပြမယ်ပြီးတော့ဘုံနဲ့တစ်ခါထပ်ခွဲပြမယ်ပြီးတော့ပုဂ္ဂိုလ်နဲ့တစ်ခါထပ်ခွဲပြမယ်အဲ့ဒါပြီးမှဟိုးဒီဘက်ကပြောခဲ့တဲ့အပယ်မကြခြင်းအကြောင်းဒီထဲမှာပေါ့နော်ဘုဒ္ဓဒီမဲ့တက်တဲ့လူတော့ကြားခဲ့ဘူးပြီခုစမီဒီလေးပြနေတော့ပြီနေကလည်းကြားပြီဟုတ်ဒါကြောင့်မို့သူကသင်္ခါရသင်တဲ့အခါပဲရတာသင်ပြီးရင်မရတော့ဘူးအဲကြောင့်အိဋ္ဌာဘယ်မှမမြဲဘူးအနတ္တအစိုးမြောက်ပျောက်သွားတာကိုအဲကြောင့်အိဋ္ဌာဒုက္ခအနတ္တသိမှန်တာပဲသင်တဲ့မြတ်မေးတာဘာဖြစ်လို့မြတ်မှမမြဲတာကိုမမေ့ပါနဲ့ပြောလို့မရအနတ္တပြန်မေးတဲ့အခါမှာမရတော့ဒုက္ခဟောအိဋ္ဌာဒုက္ခအနတ္တကိုဗျနော်ဟုတ်ပြီဒီလိုကြည့်အောင်ဟိတ်ကိုဇာတိဟိတ်ကိုဇာတိဗေဒအဖြစ်ဝေဖန်ဇာတိဗေဒဆိုတာအကုသိုလ်ကုသိုလ်ဝိဘက်ကလေးတဲ့အကုသိုလ်နဲ့ကုသိုလ်တော့ဝိဘက်လေးကရိယာဒါတော့အရေးကြီးတာမဟုတ်ဘူးနော်နည်းနည်းလေးသိရင်လုံတော့တယ်မသိလည်းဘာဖြစ်ဒါဆိုမှတ်တော့ဘူးအဲ့လိုနဲ့မလုပ်နဲ့လေမှတ်တော့မှတ်ပေါ့နော်ဟုတ်ပြီအာကုသိုလ်ဟိတ်အာကုသိုလ်ဟိတ်က3ပါးရှိမှာပေါ့လောဘဒေါသမောဟလေ3ပါးပဲအာကုသိုလ်ဟိတ်လေဒါဆိုကုသိုလ်ဟိတ်ကရော3ပါးအာလောဘအာဒေါသအာမောဟဒါဆိုရင်ဝိဘက်ဟာတူတူပဲ3ပါးစီပဲပြရလဲ3ပါးပဲဟုတ်ပြီနော်ဒါအကျဉ်းမြင့်ပဲလေရေးကြည့်လိုက်ဆိုအရေးမကြီးဘူးဒါဆိုမှတ်စရာမလိုလားဆိုတော့လိုတယ်ရေးတယ်မရေးတယ်မှတ်ဖို့တော့လိုတယ်အာကုသိုလ်နဲ့ပတ်သက်ပြီးဖြစ်နေတဲ့ဟိတ်က3ပါးလောဘရဲ့ဒေါသရဲ့မောဟရဲ့ကျန်တာနဲ့ပတ်သက်ပြီးဖြစ်တာက3ပါးစီကုသိုလ်မှလည်း3ပါးဝိဘက်မှလည်း3ပါးကိရိယာမှလည်း3ပါးဥစ္စာတော့သိရင်တော်ပြီပေါ့ကုသိုလ်မှ3ပါးသိရင်အလောဘဒေါသမောဟသိရင်တော်ပြီလေနော်ဒါကတော့အကျဉ်းမြင့်ပေါ့နော်ကိစ္စမရှိပါဘူးအထွေထွေဘုဒ္ဓတဟုတ်ပြီဇာတိဗေဒနေရာမှာဘုံအဖြစ်ထက်ဘုံကကာမရူပအရူပလောကုတ္တရာဆိုတဲ့၄မျိုးရှိတယ်ကာမ17ပုံကာမ17ပုံကအပဲ4ပုံလူပုံပြီးတော့နတ်ပြည်6ထက်ကာမ17ပုံမှာတဲ့ဟိတ်6ပါးလုံးဖြစ်ဟိတ်6ပါးကိုပြန်ကြည့်လေလောဘဒေါသမောဟတော့သိကြတယ် confirm အဲအလောဘမရှိဘူးလားရှိတာပေါ့အလောဘမရှိလားရှိတာအမောဟမရှိလားရှိတာပေါ့ဒါကြောင့်မို့ကာမ17ပုံမှာတဲ့ဟိတ်6ပါးနော်ပြီးတော့နံပါတ်2ရူပ16ပုံသူတို့ကကြတော့ဟိတ်6ပါးဆိုတော့မရဘူးဒေါသမဖြစ်ဘူးဒေါသပဲဟိတ်5ပါးလောဘရှိတယ်မောဟရှိတယ်အလောဘအဒေါသမောဟရှိတယ်ဒါဆိုရင်ဘာမလဲနဲ့ဘာဖြစ်လို့ငါမှလောဘဖြစ်တာလဲပြောစရာကိုမလိုဘူးအပေါ်မှာရှိတဲ့ပုဂ္ဂိုလ်ကလောဘဖြစ်သေးတာဒါပေမဲ့လောဘဖြစ်မှသိဖို့တော့လိုတယ်ဒီတိုင်းပဲမောဟပါတယ်လေဟင်းငါးပါးမှာမောဟပါတယ်လေတော်တော်နဲ့သိမနေဘူးသိအောင်လုပ်နေမှသိတာဒါတော့မှလေတတိမပိုင်သိမနေဘူးတတိနဲ့ကတ်ထမှအသိဆိုတာရှိတာဒါကြောင့်ငါလေးသင်္ခါမိသားနဲ့ဘာဖြစ်လို့မသိတာလဲ1 minute နဲ့ဒီဥစ္စာနဲ့သိလာလိမ့်မယ်နော်ပြီးတော့နံပါတ်3အရူပတို့တော့4ပုံဒီလိုတူတူပဲဒေါသချင်းဒေါသပဲဒေါသပဲဟဲ့မှာပါပဲโอ้ကြည့်အောင်အရူပဆိုတာရုပ်ခန္ဓာမရှိဘူးနာမ်ခန္ဓာပဲရှိတာ
能看到地单西的报告，没干部，没标部，没老部说的报告嘛，他妈只要老百姓的，莫西的，不嘛西的，老百姓的莫别的，把啥蛮多，老百多大莫哈没几户个业绩的，老百多大莫哈西的，给啥么西路别的那的莫，几路别的那的，把比如几啦啦是，到底没他路不，到底他没路，没地路不，还有地来地下嘞。ဒီလေရှိရတယ်လို့ပြောတယ်ပြီးတော့ logo အတွက်နံပါတ်4 logo တော့မှာတော့တိတန့်ဘုံတော့ရှိဘူးเนาะသူအဝဋ္ဌဘုံလို့သူကသုံးတယ် logo တော့ဆိုရင်သုံးပါပဲရှိမှာပေါ့ဗျလောဘဒေါသမောဟမရှိဘူးလေဒါဆိုရင်အာလောဘအာဒေါသအာမောဟသုံးပါတယ်ဒါကြောင့်မို့မဲ့ဖို့ရစေချင်တယ်ဒါဆိုရင်သုဒ္ဓဗံမှာမရှိဘူးလားမေဦးမှာကာမဘုံမှာရှိနေတဲ့သောတာပန်ရူပဘုံအရူပမှာရှိနေတဲ့သောတာပန်ရှိတာပေါ့တကယ်ရှိတဲ့အနာဂံဒီအနာဂံဆိုရင်ဒီမရှိဒေါသမရှိတော့ဘူးအဲ့မဲ့လောဘရှိတယ်လေမောဟရှိတယ်လေယန္တာဖြစ်မှာကျင်းတာနော်အဲ့ကြောင့်လောကုတ္တရာလို့ပြောရင်တော့သူကသုံးပါတယ်ပဲဘာဖြစ်လို့လောကုတ္တရာစိတ်မဲ့ပဲဖြစ်ဖို့ပဲဖြစ်မဲ့ဖြစ်နေတဲ့ချိန်ဖို့ဖြစ်နေချိန်မှာလောဘဒေါသမောဟမရှိဘူးရှိကိုမရှိဘူးဘာဖြစ်လို့လဲသူကနိဗ္ဗာန်အောင်ပြုတာကိုအဲကြောင့်အောင်ပြုမလွဲစေနဲ့လူဖြစ်ခြင်းနတ်ဖြစ်ခြင်းပြီးတော့မြမဖြစ်ခြင်းတဲ့အာလုံးဒီအာယုံကလောဘရဲ့အာယုံမဲ့ဖို့ရဲ့အာယုံနိဗ္ဗာန်အောင်ကလောဘအောင်မဟုတ်ဘာဖြစ်လို့လူချင်းစရာဘာမှမရှိလို့အဲ့လိုပြောရင်လူချင်းစရာဘာမှမရှိဆိုရင်ဘာထုမှာတော့မဟုတ်ဘူးလောဘနဲ့ပတ်သက်ပြီးဘယ်ဟာမှဆွဲလန်းစရာမရှိလို့လောဘမရှိရင်ဒေါသမရှိဘူးဘာဖြစ်လို့လူတွေကမကျင်နေဖြစ်တာလဲကျင်နေစရာရှာလို့မတွေ့လို့ပေါ့ဒါကြောင့်မို့ဒေါသကိုအနာဂံဖြစ်တာနဲ့ပယ်တာနော်ဒါပေမဲ့လောဘကိုမပယ်သေးဘူးဒါဆိုရှင်မသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်ကလောဘပယ်တယ်ဆိုမဟုတ်ဘူးလောဘအလုံးပယ်တာမဟုတ်ဘူးလောဘမဆိုရှစ်ပါးကြီးထဲမှာဒိဋ္ဌိရှင်တဲ့၄ပါးသာပယ်တာဆိုလိုတာကဒုစရကျွလွန်နိုင်တဲ့လောဘသာပယ်တာဒုစရမကျွလွန်တဲ့လောဘမပယ်ဘူးဒါကြောင့်မို့ဝိသကအသက်16နှစ်မှာယောက်ျားယူတာပေါ့တချို့ထင်သေးတယ်မဲသူကဝိသကဘာဖြစ်လို့အရိယဖြစ်ရတဲ့နဲ့ယောက်ျားယူတာတော့တဲ့အမဘာဆိုင်လို့တော့ရဟန္တာမှမဟုတ်သေးတာမဲ့ပုဂ္ဂိုလ်အောင်ပြခဲ့တာမှန်တယ်အဲ့ဒီအချိန်မှာလောဘဒေါသမောဟမရှိခဲ့ပေမဲ့လို့မျက်စိနားနှာခေါင်းရှာကိုဖွင့်တဲ့ချိန်မှာတော့လောဘဖြစ်နေမှာပေါ့ဒါကြောင့်ယူတာပဲလေဒါဆိုရင်ဝိသကဝမ်းမနေဘူးလားဝမ်းနေတာပေါ့ငိုတော်ငိုသေးတယ်လေဘာဖြစ်လို့ကာမဘုံလေပေါင်းနာပြီးသားကာမဘုံဒါကြောင့်6ပါးစလုံးအဲ့ဆိုရင်တတိထားလောဘဒေါသမောဟကလေသောတာပန်မှာလည်းရှိတယ်ပုထုဇဉ်မှာလည်းရှိတယ်ဒါပေမဲ့ဘာကွာလဲဆိုတော့ပုထုဇဉ်မှာရှိတဲ့လောဘဒေါသမောဟကအတ္တကိုဘိုးပြတာအရိယမှာရှိတဲ့လောဘဒေါသမောဟကြအတ္တဘိုးပြတာမဟုတ်ဘူးရှိနေလို့ရှိတာဥစ္စာတော့မရှိပဲနဲ့ဒိဋ္ဌိဆိုတာရှိတာမဟုတ်ဘူးမရှိတာအရှိလို့ထင်ပြီးတော့စွဲမသိစွဲနေတာအရိယတွေကြတော့သောတာပန်စတာပေါ့လေဒိဋ္ဌိရှိလို့လောဘဒေါသမောဟဖြစ်တာမဟုတ်ဘူးလောဘဒေါသမောဟဆိုတဲ့ဟိတ်ရှိနေလို့ဖြစ်တာဖြစ်ခြင်းလို့ဖြစ်တာမဟုတ်ဘူးသူတို့ကြတော့ကိုကြတော့မဟုတ်ဘူးဖြစ်ခြင်းလို့ကိုဖြစ်တာတနည်းပြောမသိလို့ကိုဖြစ်တာပေါ်ကြတော့တိတိနဲ့ဖြစ်တာတိတိနဲ့ဖြစ်ပေမဲ့ဒုစရမကျွလွန်ဘူးလေမသိပဲဖြစ်လို့ဒုစရကျွလွန်တာပေါ့အဲကြောင့်မို့ယန္တာပုဂ္ဂိုလ်ပဲလောဘဒေါသမောဟကင်းတာဒါဆိုယန္တာပုဂ္ဂိုလ်ဘာဖြစ်တာအလောဘဒေါသမောဟဘယ်ရာမှမစွဲလန်းဘူးဘယ်သူ့ကိုမှအပြစ်မမြင်ဘူးဆိုလိုတာတရားတဲ့ကိုမေတ္တာထားနိုင်တယ်သူမသိခဲ့တဲ့ရာမရှိဘူးလောကမှာသိစရာကလေဒုက္ခသမုဒယနိရောဓမေဃဆိုသစ္စာ၄ပါးပဲရှိတယ်သူသိခဲ့ပြီဘုရားကသိစရာရှိသေးတယ်ဒါနဲ့သူကသုံးတာကစကလုံးသုံးတာကပုထုဇဉ်ပြီးတော့သိက္ခာအသိက္ခာဆိုပြီးတော့ပုဂ္ဂိုလ်ခွဲလိုက်တာပုထုဇဉ်ဆိုတာကဒီလေသာထူပြောသူလောဘဒေါသမောဟမရှိမနေတတ်ဘူးနန္ဒနွားသာသမားလို့ပေါ့နွားကိုတက်ပြီးရှာမပိုင်မစားတတ်တဲ့ပုဂ္ဂိုလ်လိုပဲလောဘမရှိဒေါသမရှိမောဟမရှိမနေတတ်ဘူးအဲဒါလောဘလေးနည်းနည်းလေးဖြစ်လိုက်ရမှာဒေါသလေးနည်းနည်းလေးဖြစ်လိုက်ရမှာလုံးဝမဖြစ်ရင်မနေတတ်ဘူးအဲ့ဒါပါခေါ်ပုထုဇဉ်လို့ခေါ်တယ်သိက္ခာကြတော့ကျင့်စေ
ကျင့်စဲဆိုတာကကိလေသာကင်းအောင်ကျင့်နေတော့သောတာပန်သက္ကရာအနာဂံပုဂ္ဂိုလ်ကိုပြောတာကျင့်စဲတဲ့အတိတ်ခါဆိုယဟန္တာကျင့်ဒီဒါကြတော့ယဟန္တာပြောတာယဟန္တာရဲ့အတိတ်ဘက်ကအရဟန္တာလာတာကိလေသာကင်းသူမှာကျင့်စရာမလိုတော့တာအကုန်ကျင့်လို့ပြီးသွားပြီကျွန်တော်တို့ကကျင့်တော့မကျင့်သေးဘူးဦးဇင်းတို့ကဘုရုဇဉ်တို့လေကျင့်တဲ့ပုဂ္ဂိုလ်ဆဲတာလေကျင့်ဆဲတရားကျင့်နေမို့တရားကျင့်တဲ့ပုဂ္ဂိုလ်ကောင်းတာလို့တဲ့ပုဂ္ဂိုလ်ဆဲတာလေအဲမျိုးအဲကြောင့်ကျင့်တရားကျင့်ဆဲမှာကိုမပါဘူးကျင့်မဲ့လို့ကြံတော့ကျင့်ကောင်းမလားမသိနိဗ္ဗာန်သွားကောင်းမလားမသိစိတ်ကူးရင်လုံးရှိသေးတယ်ဒီ dream ဆိုတာနော်သိထားကြဟုတ်ပြီဒါကတော့ဘုံနဲ့ခွဲခြားဝေဖန်တာနောက်ထပ်လာမယ့်ပုဂ္ဂိုလ်ကဘုရုဇဉ်နေစမှာပေါ့နော်ပုဂ္ဂိုလ်နဲ့တိတ္တကထပ်လာသေးတယ်ဟိတ်ကိုနော်ဟိတ်များရင်ဒုက္ခများလာပေါ့ဟိတ်ကိုပုဂ္ဂိုလ်အဖြစ်ဝေဖန်မှာကိုမှပါရှိတဲ့သိရင်ရှော့လို့ရတာပေါ့ဗျာပါရှိမှမသိလို့ရှော့လို့မရတာစာတိရယ်ပြီးတော့ဘုံရယ်အခုပုဂ္ဂိုလ်ပုဂ္ဂိုလ်ကပုရုဇဉ်သောတာပန်သက္ကရာကံအနာဂံယန္တာတိပုထုဇဉ်ဒီပဲပြောပြီးသားပုထုဇဉ်ပုထုကအများကြီးဇဉ်ကဖြစ်စေတာဘာလို့ကိလေသာအများကြီးဖြစ်စေတဲ့ပုဂ္ဂိုလ်ကိုပုထုဇဉ်လို့ခေါ်တယ်မယုံနေတဲ့ဟိတ်ကတော့ဟဲ့6ပါဟုတ်ပြီနော်သောတာပန်နဲ့သောတာပန်ဟာထူးမထူးမလားမထူးဘူးဟဲ့6ပါဟာရှင်းပြမဟုတ်သေးဘူးနော်ပုရုဇဉ်နဲ့တူတာပေါ့လောဘမှာလေ10မျိုးရှိတယ်ဒိဋ္ဌိရှင်၄ပါးနဲ့ဒိဋ္ဌိမရှင်၄ပါးရှိတယ်ဒါပေမဲ့အဲ့ဒါအလုံးဒီလောဘကိုအကြောင်းပြုပြီးမှဖြစ်တာမဟုတ်လို့သူလောဘမူစိတ်လို့ပြောတာပေါ့အဲ့ဆိုလောဘမကုန်သေးဘူးလောဘမူစိတ်သာဒီမဲ့ဒိဋ္ဌိရှင်နဲ့၄ပါးသာကုန်သွားတာဒိဋ္ဌိမရှင်နဲ့၄ပါးကျန်သေးတယ်လေဘာဖြစ်သူကလောဘရှိနေရတာတော့ဝိသကကြည့်ပါလားဖះနဲ့ဒီလောက်ယဉ်နေပြီးတော့လေတရားဒီလောက်နာတာကိုနိဗ္ဗာန်မသွားခြင်းဘူးဩစရာပဲနိဗ္ဗာန်မသွားခြင်းဘူးဝိသခာတရားနာတပိသူတို့ကသောတာပန်တွေနော်သောတာပန်တွေဒါကဘုံစင်စံလို့ရှင်သေးဘူးတဲ့လောကမှာပြောခြင်းသေးတာပြောခြင်းတာလောဘပေါ့ဒါပေမဲ့ဒုစရိုက်လုပ်ပြီးတော့ပြောခြင်းတာမဟုတ်နော်ကုသိုလ်ကိုပြည့်စုံအောင်လုပ်မှာအဲ့ဒီကုသိုလ်ကြိုးလေးကိုခံစားကြည့်ခြင်းသေးတာအဲ့ဒါလောဘမဟုတ်လားဒါထူးဆန်းတာသူတို့လောဘသူများဒုက္ခမပေးဘူးကိုယ်မှရှိတဲ့လောဘလေသူများဒုက္ခပေးတာမျိုးဒီလိုလဲစိုက်ကြအောင်နော်အဲ့ဆိုရင်ကြည့်အောင်တော့ထပ်တက္ကရကံလာမယ်တက္ကရကံမှာလည်းလောဘရှိတယ်ဒါပေမဲ့လေဩစရာသူကပါသွားတာနံပါတ်တော့တက္ကဒါကသူလည်းပဲဟေး6ပါဟာဟောသေးဦးနော်အားလုံးတူနေပါလားဆိုပုရုဇဉ်ရဲ့လောဘကစွန့်ကိုမစွန့်နိုင်ဘူးရအကုန်ယူပါဒါမဲ့သောတာပန်ကြတော့မဟုတ်ဘူးစွန့်နိုင်လာတယ်ဒါပေမဲ့ခုနဘဝချန်သေးတယ်လောဘကတန်တာပုရုဇဉ်မှာကြတော့အနန္တဘယ်ဘဝရကျင်နာရအပယ်ဆင်းအောင်မှာမဲဆင်းလို့ဆင်းတာမို့ပြောမှာပေါ့ဆင်းကျင်လို့ဆင်းတာပဲတကယ်ကတော့သူသိတဲ့နာပေါ့ဒါပေမဲ့သောတာပန်ဖြစ်လာရင်ခုနဘဝလောဘပါလာတာရှိတော့ရှိတယ်ဒါပေမဲ့မပြင်းဘူးတဲ့ဒါကြောင့်မို့ခုနဘဝနောက်ထပ်လာမယ်တက္ကရာကံ
တဘောဘယ်များလဲကြည့်အောင်တဘောပဲကျန်တော့တာအဲ့ဒါနာမည်ကတက္ကတာကံတဲ့ရူပတတ္တကံရတ္တဖောတ္တပံခံစားတဲ့ဘုံကိုပရိသတ်နေနေတဲ့နေနဲ့ချိန်မဲ့လာတော့အဲ့ဆိုလောဘတော်တော်ပါသွားတာပဲနောက်ထပ်နာမည်နာကံလေးအနာကံသူကဒေါသပဲပဲတာဒေါသပဲပဲတဲ့အနာကံဒေါသချင်းဟဲ့ငါပါဟောထူးဆန်းတာကြောင့်လောဘပါနေပါမှာပေါ့သူကာမရာဂလာပဲတာလေရူပရာဂအရူပရာဂရှိသေးတယ်ဒါကြောင့်သောတော်ဘာသာငါ့ဘုံသူဆင်းနေစောင့်နေတာကာမဘုံလုံးဝမလာဘူးနော်ဆိုလိုတာရူပတတ္တကံရတ္တဖောတ္တပတ္တိလုံးဝမခံစားဘူးဘာဖြစ်လို့ကျန်းလို့ဟုတ်တယ်ဗျကြည့်ရတာဘလောက်ပင်ပန်းလဲကြားတာဘလောက်ပင်ပန်းလဲအာယုံချမ်းကိုမကြိုက်ဘူးတဲ့ဒါပေမဲ့အောင်ချတော့ကြိုက်သေးတယ်ဒါကြောင့်သူက၅ပါးဒါမယ်နောက်ထပ်နံပါတ်5ယဟန္တာအာလောဘအာဒေါသအာမောဟဟုတ်ပါဒါဆိုတန္တရာမှာဘဝတွေရှိတာတခြားကြောင့်မဟုတ်ဘူးအာကုသိုလ်ဟိတ်တွေကြောင့်မလေးတော်ထဲမှာကုသိုလ်ဟိတ်ရှိတာပဲဒါပေမဲ့အဲ့ကုသိုလ်ကအကုသိုလ်နဲ့တွဲနေတယ်ဆိုလိုတာအဝိဇ္ဇာတဏခေါင်းဆောင်အရိယဓမ္မအမြင့်ဆုံးပြတဲ့ယန္တမှာအဝိဇ္ဇာတဏမရှိတော့ဘူးမသိတာလည်းမရှိဘူးလိုချင်တာလည်းမရှိဘူးလို့ပြောတယ်ဥပ္ပဒေမှာကျတော့မသိတာလည်းရှိတယ်လိုချင်တာလည်းရှိတယ်ဆိုးတာမလိုချင်တာကောင်းတာတော့လိုချင်တာပေါ့သိကြည့်ပါဆင်းရဲခြင်းနဲ့ချမ်းသာခြင်းတော့မဆင်းရဲခြင်းဘူးချမ်းသာခြင်းပါတယ်ယန္တမေးဆင်းလည်းမဆင်းရဲခြင်းဘူးချမ်းလည်းမချမ်းသာခြင်းဘာဖြစ်လို့ဆင်းရဲခြင်းချမ်းသာခြင်းတဲ့လောဘရှိမှမရှိတာဒါဆိုတန္တရာမှာလဲနေတာဒီတခြားကြောင့်မဟုတ်ဘူးကုသိုလ်ကြောင့်မဟုတ်ဘူးအကုသိုလ်ကြောင့်ဒါကြောင့်မို့အကုသိုလ်ပဲ့နေအောင်ကုသိုလ်လုပ်ခိုင်းတာအဲကျွန်တော်မျိုးတော့အဲ့လိုမဟုတ်ဘူးကုသိုလ်လုပ်ခိုင်းတာရအောင်လို့ထင်တာဟုတ်မဟုတ်ဘူးလို့စေအောင်ဘာဖြစ်လို့လို့စေတာဆိုရင်ဒါနလုပ်ရင်လောဘကင်းနေတာလေသီလဆောက်ရင်ဒေါသကင်းတာကိုဘာဝနာဆောက်ရင်ဘာဝနာပွားများရင်မောဟကင်းတာကိုဒါကြောင့်ဒါနလည်းလုပ်သီလလည်းဆောက်ပြီးဘာဝနာလည်းပွားအဲဆိုလောဘဒေါသမောဟကင်းနေတော့ဗျာအလောဘဒေါသမောဟလို့ရှိတာပေါ့ခက်တာကမဲ့ဖို့နဲ့တတ်တာမဟုတ်တဲ့ကင်းမှုဖြစ်တာမို့လို့ထိုင်တော့ကာလမှာသာကင်းနေတာထားလာရင်ပြန်ပေါ်လာရောလူနာလိုပေါ့ဗျာမိနဲ့ကင်းနေတဲ့အချိန်မှာသာအပူပေးလို့အနာတတရာဟောမိလဲသေရောအဲ့ဒါနဲ့ရပြီဒီတိုင်းပါပဲရူပါယုံတတ္တယုံကန္တာရတ္တဆိုတဲ့အပူပေးတဲ့အောင်နဲ့တော့တွေ့လို့သာငြိမ့်တာဟောအပူပေးတာနဲ့တူတဲ့အောင်ပြောသွားရင်ရားလာတာမြင်ကျင်လာတယ်ကြားကျင်လာတယ်နော်ဟောပြီဟေတုပြီးသွားပြီဧကဟဲ့ဒွေဟဲ့ဒီသုံးခုတဲ့ဟဲ့ကအဲ့ဒွေမှာသုံးခုနော်ဟောပြီအပယ်မဲ့ကြောင်းဘယ်လိုနေထိုင်လဲအပယ်မကြောင်းနေထိုင်ပြီးကြည့်တယ်တရားမကျင့်နိုင်သေးဘူးဆိုတာတောင်မှသုံးဖို့ဘယ်နေရာသွားရုပ်တရက်သေခဲ့မယ်ဆိုတာတောင်မှအပယ်မကြောင်းဟာတော်တော်ရေးကြည့်တာပဲအေးစေးသေးတာမပြောတာမဟုတ်ဘူးဘလို့နီးနေသေးသေးဗျာအသက်ခံလို့ပဲဖြစ်ဖြစ်ကားတိုက်လို့ပဲဖြစ်ဘလို့ပဲဖြစ်ဖြစ်သေရင်အပယ်မကြောက်အောင်နေထိုင်နေဒါဆိုဖြစ်တယ်လို့နေလို့တော့မရဘူးလေဒီနည်းကိုဘုရားကမဟာနမင်းကြီးကိုပေးခဲ့တာကြောက်တယ်ဆိုချမ်းမဟုတ်ဘူးခေစားပြောတယ်ကားတိုက်ပြီးသေမှဆိုတာပေါ့သူကဘုရားစီသွားပြီးတော့ရှောက်တယ်အရှင်ဘုရားတပည့်တော်လီကြောက်လိုက်တာဘာဖြစ်လို့ကြောက်တာတော့ကုသိုလ်မလုပ်လိုက်ရပဲနဲ့ရုပ်တရက်သေသွားမှကြောက်တာဘာဖြစ်လို့တော့ဒကာကြီးရဲ့မှန်ပါတယ်ဗျာသာကီမင်းသားလေးတွေဟာငယ်လဲငယ်ကြတယ်မန်လဲကြီးရတယ်ဗျာလဲရစီတဲ့အခါမှာအေးစစ်စစ်မစီကြဘူးတဲ့ဝုန်းနဲ့နေစီကြတာတဲ့တိုက်ပြီးသေမှာကိုကြောက်တယ်တဲ့ချော်ချက်ပြီးအဲ့လိုသေသွားရင်အပယ်ကြမှာကိုကြောက်နေတာတဲ့ဟုတ်တာပေါ့လက်နဲ့တိုက်ပြီးသေရင်ဘယ်လိုလုပ်မှာကုသိုလ်လုပ်ချင်မရဘူးပေါ့ကုသိုလ်လုပ်ချင်မရဘူးဆိုရင်အပယ်
ကြာသွားနိုင်တာပေါ့ဒါကြောင့်ဒီတော့ကြောက်တယ်ဗျတကားကြီးမပူပါနဲ့ဘယ်လိုနီးနဲ့သေးသေးဗျာတကားကြီးလက်ရှောင်းနဲ့လက်တိုင်ပြီးသေတာတော့မှအပယ်မကြတဲ့နေရှိတယ်တဲ့ဟောကောင်းလိုက်တာဗျာတပည့်တော်ပေးပါဦးသူပေးခဲ့တဲ့နေကိုလည်းရသွားတာပဲဒါပေမဲ့ယူပြီးကျင့်မှာနော်ဟောတဲ့တရားကြားရုံနဲ့လုံလောက်တော့မဟုတ်ဘူးကျင့်မှလုံလောက်တာဘုရားကဒီနီးကိုသာမပြတ်တမ်းအားထုတ်ထားမယ်ဆိုရင်အိုထဲကိုထည့်ထားတဲ့ထောပတ်လိုပဲရုပ်တည်းပဲကွဲကွဲမကျင်တဲ့လို့ကွဲတာနဲ့ခွဲတာမတူဘူးလေကိုယ်ကိုပြစ်ခွဲတာကြတော့ခွဲတယ်ခေါ်တာရုပ်တည်းကြာသွားရင်ကွဲတယ်လို့ခေါ်တာခွဲထောပတ်ဆိုတဲ့မျိုးဟာရေထဲကိုကြာတဲ့ခါမှာအိုးသာရေနဲ့တာထောပတ်ရေမနဲ့ဘူးဒီတိုင်းပါပဲတကားကြီးဒီတရား၅ပါးဥသာကျင့်သုံးတဲ့ပုဂ္ဂိုလ်တွေကခန္ဓာသာပိုးဆွေးပြီးတော့ကြံခဲ့မှာသူကျင့်တဲ့တရားကြောင့်အောက်တန်းမကြဘူးအပယ်မကြဘူးဗျာဟုတ်ပြီသူပြောတဲ့ထဲမှာတစ်သတ္တာစပြီသတ္တာကိုသူဘာသာပြန်တဲ့ခါမှာပေါ့နော်ယတနာ၃ပါးနှစ်ကံဤအကျိုးကိုယုံကြည်ခြင်းသူယုံတာကြည့်နော်ဖရာတရားသံဃာယနာ၃ပါးကိုယုံတာလေတတ္တာပဲကောင်းတာလို့ရင်ကောင်းတဲ့အကျိုးရမယ်မကောင်းတာလို့မကောင်းတဲ့အကျိုးရမယ်ဒါပေမဲ့ငါမကောင်းတာကိုမလိုချင်ဘူးလေကောင်းတာလုပ်မယ်ဓမ္မတတ္တာတတိယနော်ဒီကိုယ်ွယ်တဲ့ထဲမှာနော်အဖေမပါဘူးအမေမပါဘူးဆရာမပါဘူးတတိထားဖို့ဒါဆိုစဉ်းစားကြည့်နဲ့ပါလားမပါဘူးမလွဲစေနဲ့နော်ကျွန်တော်မျိုးတွေရဲ့ခေါင်းထဲမှာသတ္တာရောင်ဆောင်ရတဲ့ဝိသိကိစ္စတွေပုံနေတာသတ္တာနဲ့ဝိသိကိစ္စစัจจิမဲ့သတ္တာထင်တာကိုတကယ်တော့မဟုတ်ဘူးဝိသိကိစ္စအဲကိုယ်မှုမှားစီတယ်ဘုရားကိုယ်လို့အပယ်ကြလို့လုံးဝမရှိဘူးဘာဖြစ်လို့ဘုရားကောင်ပြန်ကြည့်လိုက်အရဟံပဲကြည့်လိုက်ကိလေသာကင်းစင်တယ်ပြီလောဘဒေါသမောဟကင်းတဲ့ပုဂ္ဂိုလ်တရားကိုပေါင်းတာမှားတဲ့အကြောင်းမရှိဘူးလောဘဒေါသမောဟရှိပေမဲ့စိတ်ကောင်းရှိတဲ့ပုဂ္ဂိုလ်ပေါင်းတာတော့မှားတဲ့အကြောင်းမှမရှိတာဟောဒီတိုင်းပဲဓမ္မတရားကိုကြည့်လိုက်သွက်ခါတော့ဘဂဝရဓမ္မောတန်တေတိကောအကလေးကောဒီတရားတွေကြည့်မဲ့ဆိုရင်တဲ့လုံးဝအောက်တန်းကြစရာအကြောင်းမရှိဘူးတဲ့ချက်ချင်းကြိုးပေးနိုင်တာပေါ့တဲ့ဒါပေမဲ့မဟုတ်တဲ့တရားသွားကျင့်လို့တော့မရဘူးဟုတ်တဲ့တရားကျင့်တာဟုတ်ဒီနေ့မဲ့သံဃာအကောင်မှကြည့်လိုက်အကြောင်း၄ပါးအကျိုး၅ပါးရှိတယ်သောပိပါဏဥဒိပိပါညာပိပါဏတာမိစိပိပါဏအကြောင်း၄ပါးအောင်းနေပေါင်းနေတက္ကိနေအင်္ဂလိပ်ကလေးနေနောတရဘုညာခိတလောကတာအကျိုး၅ပါးအကြောင်း၄ပါးပဲကြည့်လိုက်သောပိပါဏတဲ့ကောင်းကောင်းကျင့်တာတဲ့ကောင်းကောင်းကျင့်တော့ဘာပြောလဲကုသိုလ်ဖြစ်အောင်ပဲလုပ်တာအကုသိုလ်ဖြစ်အောင်မလုပ်ဘူးတဲ့ဒါဆိုကောင်းအောင်နေတဲ့ပုဂ္ဂိုလ်စကားပဲပြောတူရွေးနေကိုမှဘာမှထိခိုက်စရာအကြောင်းရှိဘူးလေဒီဩဇုပရိပန်တော့တဲ့ကိုယ်ကောက်ပြီးမကြည့်ဘူးဆိုလိုတာလူနဲ့အပြတ်မှဖြစ်အောင်မကျင့်ဘူးတဲ့နိဗ္ဗာန်ရောက်အောင်ပဲကျင့်တာဆိုလိုတာကလောဘဒေါသမောဟပြအောင်ပဲကျင့်တာလောဘဒေါသမောဟကြည့်အောင်မကျင့်ဘူးပြီးတော့ညာယပရိပန်တော့နိဗ္ဗာန်ပဲရည်မှန်းချက်ရှိတာလူချမ်းသာနတ်ချမ်းသာမြမချမ်းသာဆိုတဲ့ချမ်းသာရေကောင်းတော့မှမရှိဘူးပြီးတော့သာမေစိပရိပန်တော့သူ့ကိုပစ္စည်းလေးပါးနဲ့လှူဒန်းပေးကတဲ့ပုဂ္ဂိုလ်တွေသူတို့လှူတဲ့ခါမှာလှူခံထိုက်တဲ့ပုဂ္ဂိုလ်တရားဖြစ်အောင်သို့မဟုတ်လောဘဒေါသမောဟကင်းပြီးမှလှူခံထိုက်အောင်သူကကြိုးစားတာအဲအောင်နေပေါင်းနေတကယ်အင်္ဂလိပ်ကလေးညနှုတ်တာဘုညာခေတ္တလောကတာအကျိုး၅မျိုးရတာဘယ်တော့ပဲအဝေးကနေတောင်မှလာလှူရင်အကျိုးမရောက်ဘူးဒီတိုင်းပဲကိုချစ်ပါတယ်ဆိုတဲ့ကိုရဲ့တငယ်ချင်းတွေကိုရဲ့မိတ်ဆွေတဲ့ပြင်ဆင်ထားတဲ့ပစ္စည်းဖြစ်နေပါစေအောင်တဲ့အဲ့လိုတန်ဖိုးရှိလို့တဲ့ပစ္စည်းကိုလှူရင်လည်းပဲအကျိုးမရောက်ဘူးတဲ့ပြီးတော့ကိုရဲ့ချစ်တဲ့ပုဂ္ဂိုလ်တွေကိုတန်ဖိုးထားတဲ့ပုဂ္ဂိုလ်တွေဘဝထဲမှာပြောင်းသွားတဲ့အခါမှာသူတို့ရဲ့နေကြတဲ့ဘဝကိုတောင်မှတဲ့မြင့်အောင်တက်အောင်လုပ်ပေးနိုင်စွမ်းရှိတယ်ဘယ်နေရာမှာတွေ့တဲ့လက်အုပ်ချီထိုက်တဲ့ပုဂ္ဂိုလ်
Bè chênh mà lù đệ, lù lại đệ bì xì hà, lè mì gong mà, sai thà đệ, liu xì lù bè, à bèn bao gồ bao mà, à chô lâu à mà yò bù, mà nà bò, đó là phô nè, ta ngà mà đủ nó, thì nè bì bằng nè. Ta ngà nè, chèn bò, chèn xóa, chè bà, nè bà, tông bà, ta yè hà lù khổ đệ. Ta ngà xóa ra, lì bà, nè, à thè. Ta yè đuà biểu ra nó. Ai lì bà nè thè bò gồ rì hà, lần lù, chinh nù mià bù, bì rì yà rì yà, đàn nè khà mà bà bù. À biểu nè, mà hò bù, à lù nè, lè đuì lù đà bò gồ rì. Ta nhò gong sòng tên là, chênh con nè nhẹ. Chênh, con, nè, nhẹ. Nào xong chỉ lại. Ta ngà xa con nè nhẹ, ta ngà xong mà. Chênh. Hèyà, phía bì, tìyà hò ra nè, pha mà xong phía đà, chênh con nè nhẹ. Bà kì lù ta ngà khò ra lè rồi. Biểu bì đà lè, kì lì đà kênh xên đà bù. Đó là chênh mià đi lò lù, cô quên đi bà đè xô đệ. Tình ngà wǒ đi gà yò, kì lì đà kênh xên đi lù là. Mò, kì lì đà kênh xên đi mò, kì lì đà kênh xên à lù nè lù. Đó là mò, đàn nè khá xên mò hò bù. Kì lì đà kênh xên à lù nè mà, ta ngà gánhဝင်khò đệ. Lù nè, bìa mà phía chênh lù, đàn nè khá, wéi giá lè, wéi giá cho lù bè bì bì, à ra lù nè nó, mò hò bù. Chênh mià yè, ai bò gò mò gò gò yà lè, cô dò bò. Ủa dì nò, cô gò yà mè lù biểu ra mò hò bù nó, mò gò gò yà lè biểu ra mò hò bù nó, cô gò yuè chè bù, khá nà jà phông yà, chàn đài dò chênh mà, mò hò bù, mò hò bù. Ta đà mà mà, hò bà nè đù ra lè. À jà mà lù mià bù, mà yì, cú nà ô chàng quê lù, nè tòa mà bò. Ủa dì nò, ô chàng quê gò, phía xì jì nà mò bù, hò bà lù phía xì jì nà, tàu nè, tàm bù xì đè, xì phè lè wèn đè, yì đè chà, mà nè bù, dì lù gong nè bì sòng mà. Đó là chênh mià đi lò, lù đè kà mà, lù yuè mà lòng, đà bà bè bè mè nè bà bù. Mà nè lì, yì yuè khán đà. Tàn gà gò, yì màn bì đà. Chênh con nè nhạ, tò mò chênh tù bà đà. Tù lù à, nà mè đà, quê đà, gong tù đù bè. Kì lì đà kênh chênh sù đà, gong tù đù bè. Đó là tàn gà sù đà, nì yà mà, kì lì đà kênh chênh gò, ào bù lại. Lâu nọ đè. Bò gò xà lù mià bù, ù dì mà lè, mè xì bù lè. Bà bì lù, cô gò nè kì lì đà mà kênh đê bù lè. Đó là mò, cô à miên nè khà mà bò nó. Kì lì đà kênh đà bù, miên chì lại đè. À yì đuè nè xùi nà, nì bà thè đè. Đó là mò, bò nè bà biểu nò đè bò gò lè, yì wè bì lù đè khà mà, đà bà nè bà bè nà nè sà yè, nì bà đè bè mà. Đó là đè kì nì yà. Đó là chênh mià, đà bà đè kà lù mì lông lò bù là. À đi bò gò yè, tì lạ, tà mà lì bì nhàng, bì dòng nè yè, lông lò đè. Đó mè lù à chê xì yè, lông lò bù. Đó là mò, hèyà đi yà, tà ngà yà tông bà cú gà lù, lông wà mà, lông wà mà. Hông yì cú gà lù mà đè, sà rà đà jì lạ. Xìa cú gà lù mà đè, anh gù lì mà lạ jì lạ. Bà kì lù lè. Tù lù à lò bà đò tà mò à, chì chóng tà biểu ra, lò bà đò tà mò à, kì nhà biểu ra mà hò đà. Đó là cô quê đè sù đè nì yà mà, tò mò yong jì đè sù đè mà. Mà lù mià bù, bì đò nò đà jì lạ. Kàn, kàn yà chù. Cô tù kàn gà, gong đè chù bì đè. À cô tù kàn mà gong đè chù bì đè. Kè bà chè đè biểu. Cô chè đè cô yu đè. Thà mà gong đào đò, bì tù mà chè mà mò bù. Mà gong đào lúc đó, lúc nè mè, mà gong đè chù, lù chìn bù. Thà mè tà đà yong jì đè bù mà gong đà, lúc đó, gong đà mè, lúc đà. Hò bì nó. Hèyà đi yà tà ngà yà nà tông bà, yong jì đà. Bì đò, gong đè kàn gà, gong đè chù bì mè, mà gong đè kàn gà, mà gong đè chù bì mè lù, yong jì đà đi, tà đà. À đi tà đà xì yà mè. Đó là xìa yong đà, bà bảo. Đà gà yong đà bảo, mì bà yong đà bảo. Chênh mià yè, mì bà yong đà, à bì là. À bì lù biểu ra mò bù lè. À bè mà chàng tù lù, mà đà bì nè bù. À cô biểu nè à. À bè mà chàng, mì bà gò mà chìa biểu ra mò, xìa mà chìa biểu ra mò bù.
Gong shi da bo tu gong ne tu shi de. Da bi me tu ye gong a pe ma chao ta nai san ma shi bu. Da se shin bya ye ti ko ko ne phong ji ya lo. Thai lai. Phong ji de ba mi ma la, tan ga de the ma. Mi ba de the lo ya da bo. Gong shi de bu ko de the le. Gong me de bu ko ma the ne. Ho bi na. Da ya ta da phaya dia tan ga ya da 3 ba ko yong ji de bu ko. Yong ji de so da yong ne mya bu sai da chi ni ma. Ai so ba lo le. Practice လေ့ကျင့်ပြရတယ်။အဲဒါဘုရားကုံတရားကုံသံဃာကုံတစ်ခုခုပွားနေရတယ်။စီဒီခိုင်းတယ်။ပွားနေယုံနေုံနဲ့မရဘူးလေ။ဒါကြောင့်မို့စွဲနေအောင်ကြိုးစားထားရင်တစ်ခါယုံနဲ့မရဘူး။တစ်ခါယုံနဲ့မရဘူး။စွဲနေအောင်တော့ဟုတ်တာပေါ့ဗျာ။ ဟုတ်ပါပြအောင်လှုပ်ထားမှာပေါ့ဟုတ်ပါဖြစ်တဲ့တင်မလို့ရင်နေမှာပဲလေဟုတ်ပြီနော်အဲကြောင့်မို့ဇီဒီထိုက်တယ်တဲ့အဲဒါဖေရတရားတန်ခါရ3ပါးကယုံတယ်ပြောတယ်မလုံးတော့ဘူးယုံတယ်ဆိုတော့တက်သေးပြောပြီးတော့နှောင်းသားညံ့နေရတယ်ရှင်ပြရဲ့ကြည့်ကြလိုက်တာဟောကြည့်ကြမှာပေါ့လူတယောက်အပယ်မကြောက်တော့ထိမ့်ပေးမှလေအပယ်မကြောက်ဘူးတော့ရေးကြည့်တာပြီးတော့နံပါတ်2 tỷ lệ xong tỷ lệ chỉ lại và là đi bà đã xong chỉ mất tất đẹp bộ của tôi bị biểu mà lù máy bị gan ta mấy ali mất tất bu biểu mà lù con đi cả bật đó mà thì lù mà con biểu ai đến nè tụi mình biết gì nhiều đẹp bộ của làm sao đẹp bộ của làm sao đẹp bộ của ta nhiều lúc của biết sao mà Loka ma chỉ lại con nào chạy được đi về mà đi ăn tên nào tôi con này biểu mà rồi mà đi ăn mà tên nào con nào bỏ thì đấy mẹ học viện này bố cô đi tôi con này biểu mà lên này bố con này biểu bu thì đấy mẹ mũi gì đấy à tao này bố tôi con này biểu rồi tao đấy bố cô chín ta con này được biểu ra tại sao lưu đi vậy phát mang chạy à mà con bố số đấy à mà lâu này mà con bố số là mình lâu bên này thay này mình à bố con đã đấy lâu đi à đấy con đã lâu đã là cô bé apa saya nak buya question apa sana lu đánh của lê gia đạo lê gia đạo bộ của ai là mình biểu bu chú mới biết được bộ của là biểu ra phía cái ní bị được mà nasa khâu đã mà rồi cái gì jena when you bere upa bere when you lo ba lo da moha amaman ti de bộ củaအပြစ်တင်မှာတည်တည်လေးတော့မှမလုံးနဲ့လို့ပြောတာလူမိုက်တွေအပြစ်တင်တာကောင်းတဲ့ထက်ဆက်အောင်လို့ဘူးသူတို့ကသွားလာအောက်ဆင်းမှာဟုတ်ဒါကြောင့်မို့အပါစာနာဒီနာကောတမာတိကောပညာကောတော့မဟုတ်ဝေယဝဒီခေါ်မှာပေါ့အသက်ကြီးတဲ့ပုဂ္ဂိုလ်လေးစားတဲ့ပုဂ္ဂိုလ်ဘယ်သူမှအပြစ်မထင်ဘူးဒါကြောင့်လေးစားတတ်ပါစေလေးစားရဲဆိုတော့ဒီတိုင်းချက်နေလို့မရဘူးဝေယဝေစာလုပ်ပြီးနိုင်ပါစေကိုကြီးတဲ့ပုဂ္ဂိုလ်ဘယ်လိုအပြစ်ပြောမှာတော့ဘလို့ပဲလိုချင်လို့ကိုကြီးတဲ့ပြောကိုကြီးတဲ့ပုဂ္ဂိုလ်ချီးကျူးတာကြီးပဲဒါကြောင့်မို့သီလာရှောင်ရရှိတာရှောင်တဲ့ပုဂ္ဂိုလ်ဆောင်ရရှိတာဆောင်တဲ့ပုဂ္ဂိုလ်ဟုတ်ပြီနော်ဘာဖြစ်လို့လုပ်တာစက်တာလေကောင်းတာတော့ကောင်းတယ်ကောင်းတာရမှာကောင်းတာတော့မကောင်းရမှာသူသိတာဟုတ်ပြီးတော့ဘုဒ္ဓရှိရအဲ့ဘုဒ္ဓမရှိရင်ပြဿနာတော်တော်ကြီးတယ်ဥပမာဆိုအခုဗမာနိုင်ငံမှာဖြစ်ကမ္ဘာမှာဖြစ်ကိုဝေးဖြစ်နေတယ်မာစတာပါမတက်တာအကုသို့လားမဆိုင်ဘူးလေဘုဒ္ဓဆိုကုသိုလ်အကုသိုလ်နဲ့မဆိုင်ဘူးကျမယုံကြည်တာကထုတ်ပြန်လိုက်တယ်မာစတာပါကျွန်တော်မတက်ဘူးဗျာကျွန်တော်မဟုတ်တာလုပ်နေလို့လားမတက်ယောဂဖြစ်မှာပေါ့ကိုယောဂဖြစ်မကဘူးတက်တဲ့ပုဂ္ဂိုလ်ကိုအပြစ်ပြောတာသူများအာဟုဆိုဖြစ်စေတယ်ဒါကြောင့်မို့ကျမရဲ့ဘုရားပြပြအကုန်လုံးပေါ့နော်ဒေသန္တရရဲ့ယူဆပဲပြပြသူများနိုင်ငံသွားတဲ့ခါမှာလည်းဒီတိုင်းပဲတန်းစီပါငါဘုန်းကြီးသွားပြောလို့မရဘူးတန်းစီပဲ
ngà phong yi lý rồi ở đâu khác về cho bây giờ bố tu đã cố đó cũng làm sao bố tu rồi ở trái mà trái này sao tu rồi mà trái làm lâu à tu rồi trái làm lâu đấy rồi anh đó là thằng chơi bây giờ biết làm bố tu rồi xí can thâu thà đấy còn đàn sĩ à đàn sĩ ngà phong yi đó biết làm gì bố tu rồi phong yi khai ra ấy mà anh nghe rồi đi chính như là đi là cha la gì cái này cái này mồmตัวရတယ်ဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ကနားလည်ပြီးအဲ့ဒါပဲထားမှထားပြီးတာပဲဖေကြည့်ပါလားအာလာဘကရှင်မြဒီနေရာမနေနဲ့ဒါတရုတ်ပိုင်းနဲ့နေရာရှင်မထားပြီးတာပဲလေငါဖေမထားဘူးဟောဒေါသဖြစ်လာမှာပေါ့သူတို့ချမှတ်ထားတဲ့ဥပဒေကိုလိုက်နိုင်ရင်သူတို့မကြိုက်ဘူးလူဆိုတာကိုအကုသို့မဖြစ်နဲ့မရဘူးသူများလည်းအကုသို့မဖြစ်ရဘူးလေသူများအကုသို့မဖြစ်အောင်နေမှာဘုရားရှိတယ်ခေါ်တာဘလောက်စာတတ်နော်ဒါကြောင့်မို့ flexibility လည်းလျောညီတွေနေကိုနေတတ်ရတယ်လည်းလျောညီတွေနေတော့ရတမတောက်တာကိုလည်းတော့မပြောတာမဟုတ်ဘူးလေဗျာတော်ခက်တာကိုနော်သူတို့ချမှတ်ထားတဲ့ဥပဒေကိုလိုက်နာမယ်ကိုယ်တော်ကိုလည်းမဆိုင်ဘူးကိုယ်တော်ကတတ္တသီလပါပိသဒါကိုယ်တော်နဲ့ဆိုင်တာဘုရားကိုယ်တော်ကိုလည်းမဆိုင်ဘူးဒါကြောင့်မို့သူများနိုင်ငံသွားရင်သူများဥပဒေပဲရှင်များတို့ဘယ်လိုပဲဖြစ်ဖြစ်တရုတ်နိုင်ငံလာပါစုပပါမယ်ငါမလို့ဘူးငါဖုန်းကြီးငါမဟုတ်တာလုပ်လို့လားမဟုတ်တာလုပ်နေလို့ပြောတာမဟုတ်ဘူးဟုတ်တာကိုလုံးနေလို့ရှင်မြလိုက်နာမှာလေအဲ့ဒါပါစုငါမှပါစုရှိပြီသွားလို့ရမရဘူးရှင်မြဗီဇာယူရမယ်ငါတက်တက်လုံးကွာငွေလေးနဲ့ဖုန်းရောလာတာဘယ်သူပစ္စည်းမှမကိုးပါဘူးရှင်မြမခိုးပြီမယ်သူမြခိုးလက်ထင်တယ်လို့ဒါဘုသူတာပဲဒါသိအောင်လုပ်ပါလေဘုရားဖုန်းရကြတာအားနေတနေ့ပြောစရင်တက်လုံးသူမြကောင်းမွန်နေတာကကြားတော့ကောင်းမှချင်းတယ်အဲ့ဒါမာနပဲကိုယ်တော်ဦးနဲ့မဆိုင်ဘူးတော့ပြောပြီးသားငါအခုတလုံးနေလို့လားငါမဟုတ်တာလုံးနေဟုတ်တာလောက်တာမဟုတ်ပါဘူးဒါမဲ့သူများဟုတ်တာလောက်ပါလို့ပြောတာလိုက်မနာတာအဲ့ဒါလိုက်နာတယ်တော်တော်ကြက်ပြတ်နေခုနပြောပြီးပြီလေဘုသူတတယောက်ကမာစတာရမယ်ကျမဝန်ကြီးကတယောက်မတ်မတက်ရဘူးကြောက်လို့မတက်ခိုင်းတာလေကျမရတက်မှာမတက်လို့မရဘူးမတက်မှာယောဂဖြစ်မှာပေါ့ငါဖြစ်တာဘာဖြစ်တာကိုလူမသိသူမသိသွားတဲ့ကိစ္စမရှိဘူးဒါပေမဲ့လူသိသူများပြဿနာတက်မှာပေါ့သူများဒုက္ခရောက်မှာပေါ့တော်တော်ခက်တယ်ဗျအဲ့ဒါကြတော့စာသင်တဲ့ခါမှာပေါ့နော်ရိုးရိုး subject တစ်ခုလည်းသင်ယူရတယ်လို့ general knowledge ခေါ်တယ်အထွေထွေဘုရားပေါ့နော်ဦးဇင်းတို့လူမွေးနဲ့ပတ်သက်ပြီးဘယ်လိုနေထိုင်ရမလဲဘယ်လိုစည်းကမ်းလိုက်နာရမလဲပြီးတော့ပတ်ဝန်းကျင်နဲ့ပတ်သက်ဘယ်လိုနေထိုင်ရမလဲဘယ်လိုစည်းကမ်းလိုက်နာပါပြီးသားဒါပေမဲ့ပြောမှာပေါ့ငါမက်ဖို့ရအောင်တော်တော့မသွားခြင်းလူကြတော့နေရင်လူတက်ဖို့ငါမနေတတ်ဘူးလားတကယ်မနေတတ်တယ်ကိုယ်အိမ်မှာထုတ်ထားတဲ့စည်းကမ်းတွေသူများအိမ်မှာထုတ်ထားစည်းကမ်းမတူဘူးလေငါအိမ်မှာငါနေခြင်းလို့နေလို့ရသူများအိမ်မှာငါနေခြင်းလို့နေလို့မရဘူးအဲ့ဒါဘုရားပဲဒါကြောင့်မို့တုဒ္ဒတော်တော်ကြက်ပြက်နေသွားလေးတွေ့ရလေးပဲငါမဟုတ်တာလုပ်နေလို့လားမဟုတ်ပါဘူးမဟုတ်တာလုပ်နေလို့မဟုတ်ပါဘူးဒါပေမဲ့အများလိုက်နာတဲ့စီကံကိုမလိုက်နာဘူးမြန်မာနိုင်ငံတော့အမှတ်ပြကြည့်ပါလားငါတို့ကြောင့်မပြည့်ချင်ပြီမှန်တယ်လေကိုယ့်မှာကိုပြည့်လို့ရတယ်နော်အဲကြောင့်သုဒ္ဓရှိရမယ်ပြီးတော့လေးစာကလူဒန်ပေကံလူဒန်ဆိုတာပါဠိထက်နေပြောတာပေးပါကံပါပေးရကံတာဘာဖြစ်လို့ပေးရမှာတော့လူဆိုတာစွတ်ဆွဲရတယ်နော်ဆွဲစရာရှိလို့ဆွဲတာပေါ့ဆွဲစရာမြေဘာလို့ဆွဲမှာရှင်နေတုံးတော်မှာမဆွနိုင်တဲ့ပုံကိုတယောက်ကတိတိကျကျမဘလို့တော့ဆွမှာလေအဲ့ဒါဆွထားရတယ်ရုပ်တရက်တည်တဲ့အခါမှာဘယ်ကဘာမှဆွဲစရာချမ်းမရှိဘူးလေဘာပစ္စည်းပဲပြရှိလို့သုံးတာဆွဲနေလို့သုံးတာမဟုတ်ဘူးဒါပေမဲ့လူတော်တော်များများဆွဲနေလို့သုံးတာရှိနေလို့သုံးတာမဟုတ်ဘူးဒါကြောင့်မသိနဲ့ဆွဲနေသေးတယ်မသိနဲ့အောင်ဘာဖြစ်လို့အဆွဲခံရမှာသူတို့တည်းရဖြစ်တာကိစ္စမရှိဘူးအနာမရှိတဲ့လူကြောက်ရတယ်ဗျမှန်တာပေါ့လောဘကြီးတဲ့ပုဂ္ဂိုလ်လူတွေကကြောက်တယ်လောဘကြီးအတ္တကြီးတာကိုဒါကြောင့်မို့စာကပြီးပါကမ်းပါလူပါတန်းပါဘုန်းကြီးကလူပါပြောတာမဟုတ်ဘူးလေတိရစ္ဆာန်ကတွေ့ရမှာလေဘယ်ကောင်းပြည့်လိုအပ်နေကျွေးတာကျွေးနေတယ်ဆိုတာဒီလောဘမရှိပါနှစ်
တောတာမရှိမှာအဲ့ဒါတွေးခေါ်တယ်သုံးသိမှအဲ့ဒါတေးခေါ်တယ်ဘာဖြစ်လို့ပြေးတာလဲဗုဒ္ဓရဲ့အသိကိုတွားပြီးတော့မကြည့်နဲ့တမန်သိပဲကြည့်လိုက်ပေကံတဲ့ပုဂ္ဂိုလ်ဘယ်သူမှမုန်းမှာလဲပါမလားပေကံချင်းသည်အောင်မြင်ရ၏ဗုဒ္ဓဘာသာနဲ့မဆိုင်ဘူးလူတွေကဗုဒ္ဓဘာသာဖြစ်လို့လူတွေထင်တာမဟုတ်ဘူးတိုင်းဖယ်လိုက်သူတန်းဆိုစကားလုံးဒါပါဠိမှာပါလာတဲ့ဟာကိုဒါနကိုရှေ့မှာပေးရမလို့လူဘုန်းကြီးမလို့လူတွေပြောတာလေလူတာဟုတ်ပါခေါ်ဒါနပေါင်းလိုက်လူဒန်းတဲ့ထုတ်လိုက်ပေးတာကံပေးအောင်မဟုတ်လေကံပေးတာလေဒါပေးကံတာကြည့်လို့ရှိတယ်ရှိပြီးတော့လေးအောင်ငါပညာဆိုတာကဝေယူတာပြောတာမဟုတ်ဘူးအမှားအမှန်ကိုသိနိုင်တဲ့အသည့်အမှားမှန်သိလို့ရလားဆိုကြည့်ကြည့်မယ်မှားလာလို့ရင်မှားတဲ့ကျိုးပေးမယ်မှန်လာလို့မှန်တဲ့ကျိုးပေးမယ်ဆိုသူသိပြီးသားတတ္တာနဲ့တတ္တာစပညာဆိုဘလောက်ပဲသိတယ်ပြောမယုံရင်လည်းမရဘူးဘလောက်ပဲယုံတယ်ပြောမသိလည်းမရဘူးမှတ်တတ်တယ်ဒါကြောင့်မို့ယုံပြီးသိပြီးယုံဘာလို့မလဲကြည့်ကိုကျင်ရကောင်းလာတယ်ပြီးတော့ဘုရားကျွဲလာတယ်ပေးတယ်ကန့်တက်လာတယ်ဒီပုဂ္ဂိုလ်တယောက်ဟာတဲ့ဒီအချက်၅ချက်သာပြည့်စုံနေတယ်ကြိုက်တဲ့ချိန်မှာကြိုက်တဲ့ပုံစံနဲ့သိဘယ်တော့မှအပယ်မကြဘူးအဲ့ဒီ60ချောင်းကြီးတာကြည့်လောကအနေနဲ့ကြည့်နေသူမှအပြည့်မရှိဘူးဓမ္မအနေနဲ့ကြည့်နေသူမှအပြည့်မရှိဘူးလောကနဲ့ကြည့်တာသူတန်းနဲ့ကြည့်တာလေအားလုံးလိုက်နိုင်တဲ့ပုဂ္ဂိုလ်တွေကသူအပြည့်ရှိတယ်ပြောမှာတော့မလိုက်နိုင်လို့သာအပြည့်ပြောခိုင်းတာလေမသွားဆိုတဲ့နေရာသွားတယ်ဒါကြောင့်မို့သူတမှာစာပေတက်ခြင်းနဲ့သူတပါတာပဲ no entry ရတော့အမတက်လို့ဝင်လာဆက်ခံမှာပေါ့ဘုန်းကြီးဆက်ရတာမဆိုင်ဘူးဒါကြောင့်ဘုဒ္ဓစာပေတက်ခြင်းစိတ်ကလိုက်နာခြင်းပြီးတော့သူတို့ရဲ့ယဉ်ကျေးမှုကိုသိပြီးတော့လိုက်နာခြင်းအကုန်ပါတယ်ဒါကလောကီနဲ့ဆိုင်တယ်ကျန်တာဓမ္မနဲ့ဆိုင်တယ်တန်တာတိတသာဂပညာဓမ္မဒါကလောကဘယ်လိုတော့ကြမှာကြာခိုင်းတာမှမကြဘူးကြည့်လိုက်မကောင်းတာပါရှိတယ်ကိုယ်ခန္ဓာမှာကိုမကောင်းတာဘာမှလုပ်ခဲ့တယ်မလိုက်နိုင်တာတခုမှမရှိဘူးနော်တရားရဲ့အလိုရလည်းမလိုက်နိုင်တာမရှိဘူးအများရဲ့အလိုရလည်းမလိုက်နိုင်တာမရှိဘူးအဲ့ဒီပုဂ္ဂိုလ်ကဘယ်လိုနည်းနဲ့သေးအပတ်လုံးဝမကြပါဘူးဘာဖြစ်လို့ကြည့်လေမှားတာတခုမှမရှိလို့ဟုတ်ပြီနော်ဒါကအလောဘစာကခုသင်ရတဲ့ခဲပြောမယ်ဆိုရင်ဒါအလောဘသီလကအလောဒပညာကအမောဟအလောဘအလောဒအမောဟဘာကြောင့်လို့တာလဲယုံကြည်လို့တာပေါ့ဘာကြောင့်လိုက်နာတာလဲသိလို့လိုက်နာတာပေါ့ဒါဟိနဲ့ပြောတာလေချခိုင်းအပေမကြောက်လူတွေကလေနိဗ္ဗာန်ရခြင်းနဲ့နိဗ္ဗာန်ရခြင်းနဲ့အပေမကြောက်ရင်လောကမဟာယုနိဗ္ဗာန်ရခြင်းလို့ရမှာဒါကြောင့်မို့တရားကျင့်တဲ့ပုဂ္ဂိုလ်လဲမတွေ့ဘူးလားသူများအော်ဟောင်းနေအော်ငေါက်နေတာအော်ဟင်းနေမတွေ့ဘူးလားရှိတာပဲဒါကြောင့်မို့ဘုရားရှိရတယ်ဗျဘုရားရှိရဘုရားမရှိရင်လောဘလည်းရှိတယ်ဒေါသလည်းရှိတယ်မောဟလည်းရှိတယ်ပြီးတော့မာနလည်းရှိတယ်ဒါကြောင့်မို့ဘာမှမသိတဲ့ပုဂ္ဂိုလ်ဘယ်သူမှမလို့ခြင်းဘူးအသိရတဲ့ပုဂ္ဂိုလ်လိုချင်တယ်ဓာတ်တယ်ဒါဆိုမဟုတ်ဘူးကစင်းတဲ့ပုဂ္ဂိုလ်မလိုချင်ဘူးပေးကန်းတို့လိုချင်တယ်ဒါတဲ့တော့မဟုတ်ဘူးကိုချင်းတရားမကောင်းတယ်လိုချင်ကိုချင်းတရားကောင်းတယ်လိုချင်တာဘာမှယုံကြည်မရှိတဲ့ပုဂ္ဂိုလ်မလိုချင်ဘူးဘာဖြစ်လို့လဲသူတို့စီကဘာမှရကြမှာမရှိတာတခုခုယုံကြည်တဲ့ပုဂ္ဂိုလ်လိုချင်တယ်မှန်ကန်တဲ့အသိရှိတဲ့လူသားလိုချင်တာတလွဲယုံတဲ့ပုဂ္ဂိုလ်မလိုချင်ဘူးတလွဲသိတဲ့ပုဂ္ဂိုလ်မလိုချင်ဘူးဒါအလောဘအဒေါသအမောဟပဲအဲ့ဒီအချက်၅ချက်ကိုသာတဲ့လေ့ကျင့်ထားပါတဲ့ကြိုက်တဲ့ချိန်မှာကြိုက်တဲ့ပုံစံနဲ့သိလုံးဝအပယ်မကြဘူးမှန်တာပေါ့ပြန်ကြည့်လိုက်တဲ့အခါမှာလောကနဲ့ကြည့်လဲမှားတာမလုပ်ခဲ့ဘူးဓမ္မနဲ့ကြည့်လဲမှားတာမလုပ်ခဲ့ဘူးကြိုက်တဲ့ချိန်မှာအောင်ကြည့်လိုက်ဘယ်လိုနည်းနဲ့မှတောကပြည့်စရာမရှိပါဘူးဒါကြောင့်အပယ်မကြတာပေါ့လူတွေကလေဘုရားရှိပေမဲ့ကိုကျင့်တရားမကောင်းဘုရားရှိတယ်ကိုကျင့်တရားကောင်းတယ်ကတ်စီနေတယ်ဘုရားလည်းရှိတယ်ကိုကျင့်တရားလည်းကောင်းတယ်ပေးကမ်းတယ်ဒါပေမဲ့မှန်ကန်တဲ့မရှိဘူး
မှန်ကန်တဲ့ရှိတယ်ဆိုတာတော့မှယုံကြည်မှုမှားနေတတ်တယ်အဲယုံကြည်မှုမှန်ရတယ်ကိုကျင့်တရားကောင်းရတယ်အထွေထွေဘုဒ္ဓရှိရတယ်ပိဋကကန္တရတယ်မှန်ကန်တဲ့အသည့်ရှိရတယ်ချက်၅ချက်ကြာခိုင်းမကြောက်ဘူးအဲဒါကြောင့်ကြိုးစားကြပါဗျာနိဗ္ဗာန်ရတာနောက်နော်နိဗ္ဗာန်ရတာနောက်သိပြီးတော့ねနိဗ္ဗာန်တန်းရောက်မမို့သိပြီးတော့ကြာနိုင်တယ်အကြောင်းတည်းလူတွေကလေအဆင့်ကြောပြီးတော့လူနဲ့ပြမဖြစ်စေတဲ့အကြောင်းရှိမှနိဗ္ဗာန်သွားလို့ရတာအပယ်ကျစေတဲ့အကြောင်းရှိလို့ဘလို့နိဗ္ဗာန်ရောက်မှာတော့ပြောလိုက်လေးကမလျှော့ဘူးဗမာလေးတန်းလေသူတို့လေးနဲ့လေရိုးလေးမလို့ဘူးပြောတဲ့လေးနဲ့တင်ဆောင်းနှုတ်လို့ရတယ်ပြောလိုက်နိဗ္ဗာန်ကြီးပဲတခုမှကိုကျင့်တရားမကောင်းကိုကျင့်တရားကောင်းတယ်ဒီမကြည့်လောကရဲ့ဥပဒေကိုလိုက်နာဖို့ရမလားမရဘူးဗျာဒါကြောင့်ကြိုးစားကြပါကောင်းကောင်းမွန်မွန်နေထိုင်ကြပါကိုနေနာပတ်ဝန်းကျင်မှာရှိတဲ့ပုဂ္ဂိုလ်ရဲ့လိုအပ်ချက်ကိုဖြည့်နှံအောင်ကြိုးစားပါမှန်ကန်တဲ့အတွေ့အခေါ်ရှိပြီးတော့မှားတာမလုပ်ကြပါနဲ့မှားတာလုပ်တော့ကကောင်းတယ်ပေးတဲ့အခါမှာရရင်မကောင်းပါဘူးเนาะကြိုးစားရင်ဘာမှမဆိုဖြစ်နိုင်တယ်ဘုရားဆိုတော့ဟေတုသင်္ကပြီးသွားပြီနောက်ထပ်ကိစ္စသင်္ကဘုရားတို့ခန္ဓာမှာဖြစ်နေတဲ့စိတ်တွေကဘာအလုပ်တွေလုပ်နေတယ်ဆိုသိထားရင်မဟုတ်တာလုပ်တဲ့ခါမှာသူလုပ်တာအဲ့လိုတော့မရဘူးပေါ့နော်ဘာဖြစ်လို့လုပ်တတ်တယ်ဆိုတာသိထားရင်မဖြစ်အောင်နေထိုင်လို့ရတာပေါ့နော်အခုဆိုရင်ဟေတုသင်္ကပြီးသွားပြီဘုရားတို့အကြောင်းတရားရှိလို့အကျိုးဆိုတာဖြစ်နေတာပါအကြောင်းတရားမရှိရင်အကျိုးဆိုတာဖြစ်နေမှာမဟုတ်ပါဘူးဒါပေမဲ့မကောင်းတဲ့အကြောင်းကြောင့်မကောင်းတဲ့အကျိုးရနိုင်မယ်စားကောင်းတဲ့အကြောင်းကြောင့်ကောင်းတဲ့အကျိုးရအောင်တော့ကြိုးစားဖို့အဲ့ပါလေမာနမင်းကြီးကိုဘုရားဟောတဲ့တရားအတိုင်းပေါ့နော်လူတယောက်ကကောင်းဖို့ဆိုရင်သာတာသီလသုဒ္ဓစာကပညာခေါ်တဲ့ကိုကျင့်တရား၅ပါးကိုကောင်းမွန်စွာပြည့်စုံစွာဖြစ်ကြံကြကိုပွားများအားထုတ်ပြီးတော့ပွားဖြတ်သန်းမယ်ဆိုရင်နေလဲပြောသိလဲပြောတဲ့လူဖြစ်ပါလိမ့်မယ်နော်ဒါကြောင့်တရားချစ်ခင်သူတော်စင်များအနေနဲ့မိမိတို့ဘဝရှင်းသန်းစဉ်ကာလမှာမှားယွင်းတဲ့အသည့်တွေမရှိဘဲနဲ့မှန်ကန်တဲ့အသည့်တွေရှိကြပါစေမှန်ကန်တဲ့အသည့်ရှိတဲ့အတိုင်းမှန်ကန်တဲ့အကျင့်ကိုကျင့်နိုင်ကြပါစေမှန်ကန်တဲ့အကျင့်ကိုကျင့်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားတဲ့သိမြင်ကဘုရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဩဒသာသနံစီရံဒိဋ္ဌတုဩဒသာသနံစီရံဒိဋ္ဌတုဩဒသာသနံစီရံဒိဋ္ဌတုသာဓုသာဓုသာဓုဒီနေ့ဘယ်လိုလဲကိုချမ်းစိတ်ချမ်းသာကြပါစေ